Hello, Mingla ba. Phaya khin ye Jesus ro ja tumaro ta phan pyan mi ro song twet khu ya de. Ku tumaro di apat ka ro 2022 ye dutiya quarter pathama tingan sa phit de. Mitta di sait shi tat i so de khaung sin de ko tumaro swin nwe da ma phit de. So ma swin nwe khin ma tumaro apwa win ni ne mai set pe chin ne. So tuma na me ya ro mu ye tuma ne tuma Thailand ma ni de so sema sipasowa na sia kamboya american pi down su ma ni de sema tracy sema pompo tomorrow to do it thailand ma ni ba de pi ro sema hwei pi ne sia nan san ni ma pi ma ni ba de sia rubin malaysia ga ni join ma de so cheers myai tin ne so tomorrow ခုနပြောသားသလိုပဲဒီအပတ်ဆွေးနွေးသွားမယ့်ခေါင်းစဉ်ကတော့မေတ္တာသည်ဆက်ရှိတတ်၏ So tomorrow ဒီအပတ်သင်ငန်းစာလေ့လာသားမယ့်သင်ငန်းစာရွေးရချက်ကပါလဲဆိုတော့ tomorrow ခရီးရလူငယ်တွေအနေနဲ့လက်ထပ်ဖို့ထိမ်းရထားတဲ့သူနဲ့ပေါ့နော်လက်မထက်ခင်အချိန်ထိဖျားသခင်ကထိုသူတို့နဲ့ပေါ့နော်တန်ဝါတမေထုံတန်ဝါတမပြုတ်ဖို့အတွက်ပါဖြစ်လို့ကျမတို့ကိုပြောထားတာလဲဆိုတာကိုနားလည်ဖို့နဲ့အဲ့ဒီအရာတွေကိုကျမတို့အနေနဲ့စိတ်ရှည်စွာနဲ့တီးခံဆောင်ထိန်းနိုင်မယ်ဆိုရင်ရလာမဲ့ကောင်းသောရလက်တွေကဘာတွေလဲဆိုတာကိုကျမတို့ဒီနေ့ခရီးလူငယ်တွေအနေနဲ့ဒီမှာနားလည်နိုင်ဖို့ခံစားသိရှိနိုင်ဖို့အတွက်ပြောဆိုဆွေးနွေးသွားမယ်ဆိုတော့ကျမတို့မဆွေးနွေးခင်မှာကျေးဇူးပြုရဲ့အစီအဝေးဖွင့်နေတဲ့ဆရာမစိပစောဝါဆွနေအဆူတောင်းပြပါကျေးဇူးတင်နေ။ Hello မေဦးမြင့်စတောင်းတာပေါ့။ကောင်းကင်ဘုံ၌ရှိအောင်ကြိုးပါကိုရဲ့ကျေးဇူးရကြောင့်တမီးဘုတိကိုရဲ့ဥပဒေနဲ့မှပြန်လဲဆွေးခွင့်ရရှိပြီးကိုရဲ့တရင်စကားများကိုလိလဝင်းခွင့်ရရှိချက်ကိုသူရဲ့ကျေးဇူးတင်ပါတယ်။ဒါမျိုးဆောင်တာပြလုံးစုံမှုခွင့်လုပ်ပေးနိုင်အောင်မှာတမီးရဲ့နှိမ်ချသောတောင်းချောက်တဲ့မြာကိုနာညာပိကနာရောမှာတန်ရှင်မဝင်းရင်တော့တမ်းမျိုးထင်မှာအလုံးလုံးချရာပြတမ်းမျိုးရင်းနေပေါ်စုတာနေအရာများဒီတပါသူများရှိမှအလင်းပြထွန်းလင်းပြီးတိဆောက်စီရာအရာများဖြစ်စီပုံပါတမ်းမျိုးရဲ့အတ္တကိုပြုပြင်ပြောင်းလဲစီပုံပါရင်းနေပြောကြသွားမည်အရောက်စီမ်းမော်လည်းဖြတ်ပြီးကောင်းကြီးမင်္ဂလာချောင်းပိကနာရောမှာဇာနာအရာတိတူကြီးစုတာတော့ဒီရောက်စီမ်းမော်လည်းဖြတ်ပြီးကောင်းကြီးမင်္ဂလာချောင်းပိကနာရောမှာနောက်ဆုံးစုတာတော့ခါမှာဒီအချိန်တိုင်းနဲ့အစီအစဉ်ကိုကိုယ်ရဲ့လက်ထက်မှာအနက်ပါတယ်ခရစ်တော်မီနာမအဖြစ်ယူတည်လင်းမဲ့ဆောဖြစ်ဆုတောင်းပါတယ်အာမင်ဆိုတော့ဒီတပတ်ကျွန်တော်တို့အဓိကအာသင်ငန်းစာကဘယ်မှာတွေ့နိုင်ကြလဲဆိုလို့ရှိရင်တစ်ကောအခန်းကြီး7အငယ်7တစ်ကောအခန်းကြီး7အငယ်7ကျွန်တော်ဖတ်ပြမယ်နော်ယခုတွင်ငါတို့ဒီမှန်အဖြစ်ရိမ့်မိလျက်တာနေကြ၏ထိုအခါမူကားမြမောက်တင်ချင်းမြင်ရကြလိမ့်မည်ယခုတွင်ငါအပြီးအမြင်မစုံမလင်ဖြစ်၏ထိုအခါမူကားသူတစ်ပါးတည်းငါကိုတည်တကယ်သို့ငါပြရလိမ့်မည်ဆိုတော့ဒီတစ်ပါးကျမတို့ချစ်ချင်းမြတ်တာသည် sorry မြတ်တာသည်စိတ်ရှိတဲ့ဆိုရဲကောင်းစဉ်အောင်ပါပေါ့နော်ဒါအဓိကဖြစ်တဲ့ကျင့်ချက်ဖြစ်တဲ့ဒီမှာနည်းနည်းပြောပြချင်တာလေးတစ်ခုကပါလဲဆိုတော့ဆရာကံပွားပြောပြတဲ့ပုံရှင်လေးကိုပြောပြချင်တယ်သူဖတ်ပြတဲ့အရာလေးကိုတော့သူသိတဲ့အရာလေးကိုနည်းနည်းပြန်ဝင်ကားချင်တာလဲဆိုတော့ဒီနေ့ကြတော့တဲ့ကလေးမလေးကသူ့ရဲ့ birthday မှာမွေးနေ့မှာပေါ့နော်သူ့ဖေပေးမဲ့လက်ဆောင်သူကသိချင်တာအရင်သိချင်တာလေးနော်ဆိုတော့သူခိုးပြီးတော့ဖွင့်ကြည့်တာလေးနော်သူခိုးပြီးတော့ဖွင့်ကြည့်တဲ့ခါကြတော့တဲ့သူ့ရဲ့မွေးနေ့ရောက်တဲ့ခါကြတော့နော်သူအဲ့ဒီလက်ဆောင်ရလို့ပျော်ရမယ့်အဲဒီပျော်ရွှင်မှုကသူ့စီမှာလည်းမရှိတော့နော်စိတ်လှုပ်ရှားမဲ့အရာလည်းသူ့စီမှာမရှိတော့ဘူးဆိုတော့ကောင်းကြီးမဖြစ်တော့ဘူးပေါ့နော်ဆိုတော့တခါလေကျမတို့အဲ့လိုမျိုးမဆောက်မဆိုင်နိုင်ဖြစ်မိတဲ့အခါမှာဆိုလို့ရှိရင်ဒါကပျော်ရွှင်ရမယ့်အရာကောင်းကြီးဖြစ်မယ့်အရာနေရာမှာမကောင်းမဟုတ်တာတွေမကောင်းတာတွေဖြစ်လာတတ်တယ်ရေနော်ဆိုတော့ဒီဘက်ကျမတို့ရဲ့ချစ်ချင်းမြတ်တာဒီစိတ်ရှိတဲ့ဆိုရက်ကောင်းစင်နဲ့ကျမတို့ဆရာမထရီစီကိုအရင်ဆုံးအချိန်ပေးလိုက်ရအောင်ကျင်ပါရဲဒါမှပစောပါဒီအပတ်မှာဆိုလို့ရှိရင်တော့ဗောနော်ဥပုသ္စာပြည့်ကောင်းစင်လေးအတိုင်းဗောနော်ကျမတို့ဆွေးနွေးသွားမယ့်အကြောင်းအရာကတော့မေတ္တာဒီစိတ်ရှိတဲ့အိဗောနော်ဆိုတော့ဘာကိုဆိုလိုရလဲဆိုတော့ဒီမှာရှိတဲ့ဖွဲ့သားတွေက
အကျဲချုပ်ပြောသွားမယ်ပေါ့နော် Tracy ကတော့ဒီမှာဆိုလို့ရှိရင်ဒီ according to overall စာပထမစာဆောင်နဲ့ဒုတိယစာဆောင်ပေါ့နော်အတိကတော့ပထမစာဆောင်မှာဘာလို့ပေါ်လို့ကဒါကိုရေးရတာလဲပေါ့နော်ပြီးတော့ဘာဖြစ်လို့ဒီမြစ်တာအခုဒီအပတ်မှာဆိုလို့ရှိရင်မိမထိုးပြနေရတာလဲပေါ့နော်ဆိုတော့အဲ့ဒီအချိန်တော့ဆိုလို့ရှိရင်တော့ဒီကရင်သူမျိုးကတော့ Tracy တို့ပြီးခဲ့တဲ့ live တွေမှာလည်းပြောခဲ့ပြီးတဲ့အတိုင်းပဲပေါ့သူကဆိုလို့ရှိရင်တကယ်ကိုစီးပွားရေးရချက်ချကြတဲ့မျိုးဖြစ်တဲ့စိတ်ကမ်းမျိုးဖြစ်တဲ့အခါကျတော့အရင်လဲဘယ်လိုပြောမလဲလူစီကားတယ် ပြောရမယ်ဆိုလို့ရှိရင်တော့Tracy တည်တလို့ဆိုရင်တော့ဒီခုခေတ်မှာဆိုရင်ဘာလဲဘန်ကောက်မှာရှိတဲ့ဖတ်တရားလို့ပေါ့နော်နိုင်ငံခြားသားတွေလည်းပေါ်များတယ်လာတယ် prostitute တွေလည်းပေါ်များတယ်အရင်ပေါ့နော်ဆိုတော့အမှဆိုလို့ရှိရင်ဒီကောရင်သူမြို့မှာရှိတဲ့အသင်းတော်မှာဆိုလို့ရှိရင်လည်းတရားတလောက်ကရတော့တပါးမျိုးသားတွေနဲ့ဖွဲ့စည်းထားတာများတယ်ပေါ့နော်ဆိုတော့တို့တွေကဒီခရစ်ယာန်စစ်မှန်တဲ့ခရစ်ယာန်တရားလိုမျိုးအသက်တာနေထိုင်ဖို့တို့မှာဆိုလို့ရှိရင်တည်တည်ချာချာရှင်းရှင်းလင်းလင်းတို့မသိဘူးပေါ့နော်တို့ဘေးနားပတ်ဝန်းကျင်ကလူတွေကလည်းဒီလိုပဲအကျင့်တွေပြက်ပြားနေတယ်ဖောက်ပြားနေတယ်ဒီမှာဆိုလို့ရှိရင်ပေါ်လူကဘယ်လိုမျိုးဖောက်ပြထားလဲဆိုမှ YouTube ကိုကွယ်တယ်ဆဲရီကဲရရပေါ့နော်ဆဲတယ်ပြီးရခါမှာမတရားသောမိထုံပြုတ်တယ်လောဘလွန်ကျူးခြင်းအနိုင်အထက်ပြုတ်ခြင်းစရယ်ပေါ့နော်ဒီလူကျင်းဖို့လဲဖောက်ပြဖောက်ပြရတယ်ပြီးတော့ဝိညာဉ်ရင်ပိုင်းမှာလဲသူကဖောက်ပြရတယ်ပေါ့နော်ဆိုတော့ဒီလိုမျိုးပတ်ဝန်းကျင်မှာဆိုလို့ရှိရင်အဲ့ဒီကောရင်သအသင်းသူတင်နာတွေကဘယ်လိုမျိုးရှင်တန်ရမလဲပေါ့နော်သူတို့လဲဘယ်လိုမျိုးအသက်ရှင်ရမလဲမသေးချာတဲ့အပိုင်းမှာရှိရပေါ့နော်ဒါကြောင့်ပေါ်လူအဆိုလို့ရှိရင်စာရေးပြီးတော့သူတို့ကိုရှင်းရှင်းလင်းလင်းနားလည်သွားအောင်ပေါ့နော်သူတို့ကိုဆုံးမရဲချစ်ချင်းမြတ်တာနဲ့ဆုံးမရဲပေါ့နော်ဒီသူတို့ရဲ့ဒီထောက်ပြမှုအแทမှာပေါ့နော်ဒီတက်တနာတွေအแทမှာဆိုတော့ရှင်တော့ဘယ်လိုပြောမလဲအရန်ကြီးဆုံးမထားတဲ့အပိုင်းကတော့ဒီမတရားသောမေထုံတန်ဝါတာပြုခြင်းအပိုင်းကိုပေါ်လို့ကတော့အဓိကအဖြစ်သူကဆုံးမထားတယ်ပေါ့နော်အဲ့ဒါကိုလုံးဝမကြည့်သုံးဖို့ပေါ့နော်ပြီးတဲ့အခါမှာဆိုလို့ရှိရင်ခရီးအန်တွေအနေနဲ့ပေါ့နော်ဒါဟာဘေးပတ်ဝန်းကျင်ကလူတွေကအဲ့လိုမျိုးတွေလုပ်နေပေမဲ့လို့လဲခရစ်တော်ကိုယုံကြည်တဲ့သူအနေနဲ့ကတန်ရှင်စွာခန္ဓာကိုယ်ကိုစောင့်ထင်ရမယ်ဘုရားသခင်ပြည့်နာတဲ့ဒီခန္ဓာကိုယ်ပေါ့နော်တန်ရှင်စွာစောင့်ထင်ရမယ်ဆိုပြီးတော့သူကဆိုလို့ရှိရင်ရှင်ရှင်လင်းလင်းအတိအလင်းသူပြန်ပြီးတော့ပြောပြထားတာကိုတွေ့ရတယ်ပေါ့နော်ဆိုတော့ဒီသူတို့ဟာဆိုလို့ရှိရင်ဒီယဉ်ကျေးမှုတလေထုံတန်းပေါ့နော်ပတ်ဝန်းကျင်ရဲ့ influence နဲ့ပေါ့နော်သူတို့ရဲ့ခရစ်ယာန်ယုံကြည်ချက်ကိုတစ်ခါတလေသူတို့ကmingle your no ချင်းတလို့ဖြစ်တယ်ပေါ့နော်အဲ့ဒီအကြောင်းအရာကိုတွေ့တဲ့အခါမှာဆိုလို့ရှိရင် Tracy ပါပြန်ပြီးတော့တတိယမိသွားလဲဆိုပေါ့နော်အော်လွန်ခဲ့တဲ့၄-၅နှစ်တုန်းကအမတရားမိစကားပြောဖြစ်တယ်ပေါ့နော်အမသူကဘယ်လိုပြောလဲဆိုတော့အော် Tracy ကအဲ့တုန်းကဘယ်လိုပြောမလဲဒါကနည်းနည်းအရင်ကြီးဟိုအဆုံးရောက်သွားမလားတော့မသိပေမဲ့ Tracy ပြောကြည့်မယ်ပေါ့နော်ဟို Tracy ကကရင်တော်ထဲမှာကြည့်လိုက်တဲ့အခါကျတော့ကရင် culture ကိုပိုသိတယ်။ဆိုတော့ကရင်ထဲမှာမှာသကောနဲ့ပိုးဆိုလို့ရှိရင်ပေါ့နော်။ကိုကသကောပိုသိတာပေါ့နော်။ဆိုတော့နာမည်တွေ့စီရအဲ့လိုမျိုးပိုးကရင်ရဲ့ culture ထဲမှာဆိုလို့ရှိရင်အဲဒုံကလည်းအရင်သဘောကျတယ်ပေါ့နော်။ဒုံကကြည့်ရလို့ရှိရင်လေအကြာကြီးလည်းကြည့်နိုင်တယ်ပေါ့နော်။ပြီးရင်လည်းအရင်လည်းသူတို့လိုမျိုးလေကတ်တက်ရှင်တယ်ပေါ့နော်။တဘောကြရပေါ့နော်အဲ့ဒီအကြောင်းလေးပြောရမှာအမတရားအဲ့ဒီအမကသူကခရစ်ယာန်တော့မဟုတ်ဘူးပေါ့နော်အဲ့ဒါသူပြောတယ်ဒါဆိုလို့ရှိရင်ဘာလို့တော့မတင်နေပေါ့နော်ဘာလို့မကလဲပေါ့နော်အဲ့ဒါသူပြောတယ် through ကဒုံတင်လို့ရှိရင်ဘုန်းကြီးကျောင်းမှာပဲတင်တယ်ပေါ့နော်ပြီးတော့သူကနွေရသည်ဆိုလို့ရှိရင်အဲ့လိုမျိုးဘုန်းကြီးကျောင်းမှာစခန်းသွင်းပြီးတော့နေရတယ်ပေါ့နော်ဆိုတော့ Tracy ကအဲ့လိုမျိုးသွားပြီးတော့တင်ဖို့တော့မဖြစ်ဘူးလေနော်ခရစ်ယာန်ဖြစ်တဲ့အခါကျတော့အဲ့လိုပြောတော့သူကပြောတယ်အဲ့ဒါအကြောင်းပြောထားတယ်ခရီးရန်နေရတဲ့သူတို့ရဲ့လူမျိုးဘာသာတလစ်ထုံတန်းကိုစွန့်နေသူတွေပေါ့နော်သူကအဲ့လိုမျိုးပြောတော့တွေ့စီစိတ်ကထောင်းကနေပါနော်ဟမ်ဒါဆိုင်လို့လေပေါ့နော်အဲ့လိုမျိုးတစ်ခါမှလည်းမတွေးဘူးကွာအဲ့လိုမျိုးတော့အဲ့မှာချက်ရှင်သူကိုဘာမှပြန်ပြီးတော့မတုတ်ပြန်ဖြစ်လိုက်ဘူးအုံနာကလည်း blank ဖြစ်သွားသလိုဖြစ်သွားတယ်ဒါပေမဲ့အခုချိန်မှာအဲ့လိုမျိုးပြန်ပြီးတော့အမေးခံလိုက်ရမယ်ပြောခံရမယ်ဆိုလို့ရှိရင်ပေါ့နော်ဒီဥပ္ပစာဖြစ်အရရောပေါ့နော်ဘယ်လိုပြောမလဲဘယ်လိုနားလဲသွားလဲဆိုတော့ကိုယ့်ရဲ့ယုံကြည်ခြင်းကကိုယ့်ရဲ့ tradition တော့ပဲပေါ့နော်ကိုယ့်ရဲ့ယုံကြည်ခြင်းကကိုယ့်ရဲ့ဘာသာတလေပဲဖြစ်တယ်ပေါ့နော်ဆိုတော့သူတို့တွေလည်းအဲ့လိုမျိုး culture ရှိတာဆိုတော့ရှင်သူတို့ဘာကိုယုံကြည်လဲပေါ့သူတို့ယုံကြည်တဲ့အရာအတွက်သူတို့ကအမွန်းတင်ပြီးတော့ computer ceremony တွေလုပ်ကြတာပဲနော်ဆိုတော့ Tracy တို့ကခရစ်ယာန်ဖြစ်တဲ့အတွက် Tracy တို့ culture ကဘုရားသခင်ရဲ့ culture ပဲဖြစ်ရမယ်ပေါ့နော်ဆိုတော့ဒါကိုအခုချိန်မှာဆိုတော့ရှင်အဲ့လိုမျိုးနားလေလာရပေါ့နော်ပြီးတော့ဒီပေါ်လူအားဆိုလို့ရှိရင်ဒီသူဒီကောရင်သူကိုစာရေးတဲ့အခါမှာဘယ်လိုမျိုးဥပမာပ
ေးထားလဲဆိုတော့သူရေးထားတဲ့အရာတော့မဟုတ်ဘောเนาะဒီစန်းစာတစ်ခုရဲ့အညွှန်းမှဆိုလို့ရှင်ပေါ့เนาะပုတ်တင်လိုမျိုးပုတ်တင်ညိုလိုမျိုးမနေထိုင်နေပေါ့เนาะပုတ်တင်ညိုကတော့သူကပတ်ဝန်းကျင်လိုက်အရင်ပြောင်းတယ်ပေါ့ပုတ်တင်ညိုကဒီတဲကန်တရားရောက်ရင်တဲကန်တရားအရင်ဒီအပင်ရောက်ရင်ဒီအပင်အရင်ဆိုပြီးတော့သူကလုံးလုံးကြီးကိုတစ်ခုလုံးပြောင်းပြီးတော့နေရပေါ့เนาะဒါပေမဲ့လည်းခရီးရန်တွေကတော့အဲ့လိုမျိုးပတ်ဝန်းကျင်ကိုလိုက်ပြီးတော့ကိုကိုကိုမပြောင်းလဲရောက်ပေါ့နော်ကိုကဘယ်လိုပတ်ဝန်းကျင်မှာပဲရှိနေပါစေကိုရဲ့အယောင်ပါဆိုလို့ရှင်ဖျားသခင်ရဲ့အယောင်ပဲဖြစ်ရမယ်ပေါ့နော်ခရီးရန်တယောက်ဖြစ်ရမှာရှိတဲ့ standard တွေကိုလုံးဝမလျှော့ချနဲ့ပေါ့နော်ဘယ်လိုမှ compromise မလုပ်နဲ့ပေါ့နော်ဒီမှာဆိုလို့ရှင်ပြောထားတဲ့အရာတစ်ခုတွေ့စီအရင်သဘောကျတာရှိတယ်ဒါလေးနဲ့တွေ့စီအပိုင်းကိုအဆုံးသတ်ချင်တယ်ပေါ့နော်အာဘယ်လောက်ပဲဒီ society ပတ်ဝန်းကျင်နဲ့ပေါ့နော်ဒီအရာတစ်ခုကိုလုံနေကြပါလူတိုင်းလည်းလုံနေကြတာပဲ trend ပဲဖြစ်နေကြပဲဆိုပြီးတော့ဘလို့ပဲသူတို့တွေကလက်ခံနေပါစေပေါ့နော် Korean တွေအနေနဲ့လုံကလက်မခံသင့်ဘူးသူတို့နဲ့လည်းအေးယူမလုပ်သင့်ဘူးပေါ့နော်ကျမတို့တွေ Korean တွေကဆိုလို့ရှိရင်ဘုရားသခင်ပေးထားတဲ့ဒီအဆင့်အတန်းမြင့်မာတဲ့ပေါ့နော် quality အတိုင်းအသက်တာကိုအသက်ရှင်ရမှာဖြစ်တယ်ပေါ့နော်ဆိုတော့ဒါဆိုလို့ရှိရင်ကျမတို့ရဲ့sexual เนี่ยไอ้อย่างนี้แหละตัดสั่นตัวพี่โกจิ่งเตียะปอนเนาะสรุปจมารุฤเนี่ยที่ relationship ปိုင်းใส่อ่ะมาสรุปอะရှင်แหละที่ที่ sexual เนี่ยปะทะပြီးတော့ปอนเนาะ morality ကိုဘယ်လိုမျိုးအကောင်းဆုံးထိမ့်သိမ်းသွားရမလဲဆိုတာကိုဆက်လက်ပြီးတော့ကျမဟွိုက်ပြီးကနေပြီးတော့ပြောပြသွားမှာပဲဖြစ်ပါတယ်ဟုတ်ကဲ့ကျမတို့ဒီအပတ်ရဲ့ focus gender ရဲ့ background နဲ့ပတ်သက်ပြီးတော့ပေါ့เนาะကြောပြသွားပေးတဲ့ဆမ်မထရီစီလည်း 2K Jesus တင်ပါတယ်ဆိုတော့ကျွန်မကတော့ Corinth သူဩဝါဒစာပထမဆုံးအခန်းကြီး73အငယ်4နဲ့5နဲ့ဆွေးနွေးသွားမယ်ပေါ့နော်ဆိုတော့အငယ်ဒီအငယ်4ကနေစပြီးတော့အငယ်7ထိပေါ့နော်ဘောလူကနေပြီးတော့ချစ်ချင်းမြတ်တာရဲ့ characteristic လေးတွေသူကပြောပြပါတယ်ဆိုတော့ပထမဆုံးအချက်မှာဗာပြောထားလဲဆိုတော့မြတ်တာသည်စိတ်ရှည်တတ်၏အင်္ဂလိပ်လို love is patient ပေါ့နော်ဆိုတော့ကျမတို့ဒီလောကီရဲ့သူတို့ဒီ relationship နဲ့ပတ်သက်တဲ့သူတို့ရဲ့အတွေးခေါ်တွေကိုကျမတို့ကြည့်မယ်ဆိုရင်ကျမတို့ဒီမေတ္တာဒီစိတ်ရှိတိတ်ဆိုတာနဲ့လုံအောင်ဆန့်ကျင်ပဲပဲပေါ့နော်သူတို့ကျမတို့အခုလိုနောက်ဆုံးတော့ခေတ်ကာလမှာဆိုရင်သူတို့လူငယ်တွေပေါ့နော်သူတို့ချစ်ချင်းမေတ္တာလို့ပြောပြီးဆိုရင်သူတို့သူတို့တကဒီစိတ်ရှိတိတ်ဆိုတာနဲ့တွဲကိုမမြင်တော့သူတို့စိတ်ရှိတိတ်ရဲ့ဆန့်ကျင်ပဲဒါဆိုတာအခုပဲချစ်ရေးဆိုတဲ့အခုပဲဖြေရချင်တယ်အခုပဲချစ်သူဖြစ်ချင်တယ်အခုပဲလက်ထပ်ချင်တယ်ဒါမျိုးလေးရှိရပေါ့နော်ဒါပေမဲ့ကျမတို့ကျမ်းစာထဲမှာပြောထားတာကျွန်တော်ကျမတို့စိတ်ရှိရမယ်ဒီလူတယောက်ကကိုရဲ့ဘဝချင်းပေါ်ဖြစ်မယွေးချဲ့ခင်လက်မထက်ခင်ကျမတို့စိတ်ရှိရမယ်စိတ်ရှိရှိနဲ့စောင့်ကြည့်ရမယ်ဒီလူကဘယ်လို character မျိုးရှိလဲသူပတ်ဝန်းကျင်မှာရှိရသူတွေဘယ်လိုဆက်ဆံလဲသူရဲ့သူရဲ့ real character ပါလေဘောနော်ကျမတို့ဒါတွေကျမတို့ observe လုပ်ရမယ်ဒါကြောင့်ကျမတို့စိတ်ရှည်ဖို့လိုအပ်တယ်ဘောနော်အားလုံးလည်းဒီမှာအခုကျမတို့ဖွဲ့ထဲမှာရှိတဲ့လူအားလုံးလည်းလူငယ်ဆိုတော့ဒီလိုစိတ်မရှည်တတ်တဲ့သူမျိုးချစ်ချင်းမြတ်တာအရာမှာစိတ်မရှည်တတ်တဲ့သူမျိုးလည်းကြုံဖူးချမယ်လို့ကျမယုံကြည်တယ် life မှာကြည်နေကြတဲ့သူမျိုးလည်းဒါမျိုးကြုံဖူးလိမ့်မယ်လို့ထင်တယ်ဘောနော်လူငယ်ဖြစ်တဲ့လျောက် okay ဆိုတော့နောက်တစ်ခုကကျေးဇူးပြုတဲ့ဤအင်္ဂလိပ်လိုတော့ kind လို့ပြောထားတယ်။ဆိုတော့ကျမတို့ချစ်ချင်းမြတ်တာလို့ပြောကြတဲ့ကကျမတို့ကမကျင်နိုင်ရင်ချစ်ချင်းမြတ်တာလို့ပြောလို့ပဲရမလဲ။နော်။ဆိုတော့ကျမတို့ဒီကိုဘဝကျင်ဖို့ဖြစ်ကျမတို့ရွေးချယ်ထားတဲ့သူကိုပါကျမတို့ကျင်နာဖို့ပေါ့နော်။ချစ်ချင်းမြတ်တာချစ်ချင်းမြတ်တာရှိရဆိုရင်သူ့ပုံမှာကျမတို့ကျင်နာမယ်ပေါ့နော်။နောက်တစ်ခုမြတ်တာဒီဂုံပြိုင်ခြင်းမရှိ၊ဝါကြွားခြင်းမရှိ၊မှန်မာနာမရှိ။ဒီ၃ခုကတော့ကျမတို့ခုနဲ့ခုဆက်ဆက်နေတယ်လို့မြင်တယ်။မာမာနာရှိလို့ရှိရင်သူတပောက်ကုံပြိုင်တက်လိုက်မယ်။သူတပောက်ကုံပြိုင်တဲ့အခါမှာလည်းကိုယ့်ကိုယ်ကိုဝါကြွားလိုက်မယ်။နော်ဆိုတော့ကျမတို့အကင်းတခြားလူတဲ့ရောက်ကိုပေါ့နော်ကိုယ့်ဘဝကျင်ပေါ်ဖြစ်ရွေးချယ်ထားတဲ့သူကျမတို့တကယ်ချစ်တယ်ဆိုရင်ကျမတို့ဒီလူနဲ့ကုံပြိုင်ရမလို့ဝါကြွားရမလို့သူစီမှာမာမာနာလည်းရှိရမလို့ကျမတို့ခုခေတ်နောက်ပိုင်းလူငယ်တွေသူတို့ရဲ့ relationship တွေကိုကြည့်မယ်ဆိုရင်ပေါ့နော်ကျမတို့ဒီလိုဂုံပြိုင်တာတွေတွေ့ရတယ်။တချို့သူတွေဆိုရင်တချို့အိမ်ထောင်ကြီးတွေဆိုရင်ကိုမိန်းမကိုထက်တင်ညာတက်နေလို့ကိုမိန်းမကိုထက် leadership ပိုင်ဖို့ကောင်းလို့ယောက်ျားဟိုဟာဂုံဟိုဟာ
မနာလူဖြစ်ပြီးတော့ဗောနောဂုံပြိုင်တယ်မနိုင်တော့တင်းဂုံပြိုင်တော့အိမ်ထောင်ရေးရကွဲပြေးတွေဖြစ်တာမျိုးတွေတွေ့ရတတ်တယ်ဗောနောဆိုတော့ကျမတို့ခရိယန်တွေအနေနဲ့ဒါအောင်စိတ်ထဲမှာအာတတိထားဖို့မေတ္တာဆိုတော့ဂုံပြိုင်မှုမရှိဘူးဝါရွှမ်းမှုမရှိဘူးမမနာမရှိဘူးနောက်တစ်ခုအပိုင်းငါမှာမလျောက်ပတ်စွာမကျင့်တတ်အင်္ဂလိပ်လိုတော့ it is not rude လို့ပြောထားတယ်မယိုင်ဆိုင်ဘူးဗောနောကျမတို့အာပဝန်းကျင်နဲ့အထိုက်အလျောက်ပြုမှုကျင့်ကြံပြောဆိုတတ်တယ်ပေါ့နော်သူတပါးမျက်စိအာမျက်စိမွေးဆူးစရာမဟုတ်ဘူးသူတပါးအတွဲထိမိလဲခိုက်စရာမဟုတ်အောင်သူကကျင့်ကြံပြုမှုပြောဆိုတတ်တယ်ပေါ့နော်မေတ္တာဆိုရင်ပြီးရင်ကိုအကျိုးကိုမရှာတတ်ဘူးဒေါသအမျက်မထွက်တတ်ဘူးဒီနေရာမှာဒေါသမျက်မထွက်တတ်ဆိုတာလေးနည်းနည်းလေးပြောပြချင်တယ်ဟောဒီကျမ်းပါရဖတ်တဲ့ခါမှာတချို့သောလူငယ်တွေကပေါ့နော်ပြောဟာလူပဲဒေါသထွက်တတ်တာပေါ့ဒေါ်လာထွက်တဲ့သူပဲရှိဘူးလေ။ဟောတော့ပြောကြတယ်။ဒါပေမဲ့ဒီမှာဟိုအင်္ဂလိပ်လိုအင်္ဂလိပ် version မှာကျွန်မဖတ်ကြည့်တော့ပြောထားတာ It is not easily angered. အလွယ်တကူဒေါ်လာမထွက်တတ်ဘူးဘောနော်။ဒေါ်လာထွက်တာကကျွန်မတို့လူတိုင်းပဲ။ဒေါ်လာထွက်တတ်တယ်။ဒါကလူရဲ့ natural feeling ထဲမှာပါတယ်ဘောနော်။ဒါပေမဲ့ကျွန်မတို့အလွယ်တကူချစ်ချင်းမေတ္တာရှိရဆိုအလွယ်တကူဒေါ်လာမထွက်တတ်ဘူး။ကိုချစ်တဲ့သူတယောက်ပဲ right ကိုကတိခတ်နိုင်တယ်။သူအမားလုံရင်လည်းဒေါ်လာထွက်မိတဲ့ချိန်လည်းရှိရင်ရှိလိမ့်မယ်။ဒါပေမဲ့ကျွန်မတို့အမြဲတမ်းမဟုတ်ဘူးအလွယ်တကူမဟုတ်ဘူးနောက်ဆုံးတစ်ချက်ကျွန်မပြောရမယ့်ပိုက်ထက်ကအပြည့်ရှိသည်ဟုမထင်တတ်အာဒီဟာလဲအာကျွန်မအင်္ဂလိပ် version နဲ့ကျွန်မပြန် check ကြည့်ရပေါ့နော်အာအင်္ဂလိပ်လိုမှာတော့ပြောထားတယ် it keeps no records of wrong ကိုဒီကိုပေါ်ဝချင်းပေါ်ပြရွေးချယ်ထားတဲ့ဒီလူတစ်ယောက်ရဲ့အတိတ်မှာသူဘာအမှားတွေလုပ်ခဲ့လုပ်ခဲ့ကိုကမတ်သေးချင်မထားတဘူးပေါ့နော်ကျမတို့တခုဒီအပြင်လောကကတငယ်ချင်းတွေရဲ့ relationship တွေကြည့်မယ်ဆိုတော့ဒီလိုအမတ်သေးချင်အရင်ထားတတ်ကြတယ်ကိုတိတ်မှဟိုခုလက်ရှိသူတို့ရဲ့ချစ်သူဆိုရင်အတိတ်မှဟိုဘယ်သူနဲ့ဖြစ်ခဲ့ဘယ်သူနဲ့ဖြစ်ခဲ့ပြီးရင်ဆိုတော့အဲ့ဒါအမတ်သေးချင်မထားပြီးကိုရဲ့ချစ်သူကပေါ့နော်တခုခုပြောလိုက်ပြီးစအဟန်နေအရင်ကြောင်းနေတော့လည်းလုတ်ခဲရမှာတော့ဒါမျိုးလေးရှိတတ်တယ်ပေါ့နော်ဆိုတော့ကျမတို့ခရိယန်တွေကျမတို့ခရိယန်တွေဆိုဒါမျိုးလေးတွေတတိထားဖို့ပေါ့နော်အမတ်သိချင်းမထားရဘူးအတိတ်မှာကိုဒီကိုရဲ့ဒီဘွားချင်းဘော်ပြည့်ရွေထားရဆိုတော့အတိတ်မှာဘာပဲလုတ်ခဲကျမတို့အခုသူ့ကိုချစ်တယ်လို့ပြောပြီးကြတဲ့ကကျမတို့ဒါအောင်ကျမတို့မိထားရမယ်ဘုရားသခင်ကလည်းကျမတို့ရဲ့အပြစ်တွေအမတ်သိချင်းမထားသလိုပဲပေါ့နော်ဆိုတော့ကျမတို့ကလည်းဘုရားခင်ရဲ့ဒီချစ်ခြင်းမေတ္တာကိုပြန် reflect လုပ်ရမှာဖြစ်တဲ့အတွက်ကြောင့်နော်ဆိုတော့ဒါလေးကျွန်မပြောရမယ့်အပိုင်းကတော့ဒီလောက်ထိပဲဆက်လက်ပြီးတော့ဂျန်နဲ့ဆရာရူဘင်ကနေပြီးတော့ဆက်လက်ပြီးတော့ဂျက်ထွင်းရှင်းပြပါမယ်ဖြစ်ပါမယ်အခုဆိုကျွန်တော်ပိုင်ဖြစ်တယ်ယူပေါ့ဒီကျွန်တော်ပြောရမယ့်ပိုင်ကတော့တိကောခိုင်းစတောအငယ်6နော်တိကောခိုင်းစတောငယ်6မှာဆိုလို့ရှိရင်မတရားသောအမှု၌ဝမ်းမြောက်ခြင်းမရှိတတ်တမတရား၌ဝံမြောက်တတ်၏မတရားသောမှု၌ဝံမမြောက်တတ်ဒီနေရာမှာကျွန်တော်ကိုရွေးချယ်တာနဲ့ကိုချစ်တဲ့သူကိုလက်ထပ်မဲ့သူကိုရဲ့ကျင်ပဲကိုရွေးချယ်ရမဲ့သူအမျိုးသမီးအမျိုးသားကိုကျွန်တော်ရည်ညွှန်းတော့ပြောချင်တယ်အဓိကတော့မတရားသောအမှုတချို့ကျွန်တော်ရဲ့အပေါင်းအသင်းတွေလူငယ်တွေကျွန်တော်ယောက်ျားလေးဆိုတော့အပေါင်းတယောက်ျားလေးမြတ်အောင်နော်သူတို့ကဆိုလို့ရှိရင်သူတို့ဟိုကောင်မလေးနဲ့ရည်စားဖြစ်တယ်ဟိုကောင်မလေးရည်စားထားတယ်သူ့ကောင်မလေးတွေအများကြီးကြိုက်တယ်စသဖြင့်သူတို့ဂုဏ်ဖော်တတ်တယ်နော်သူဝါကြွားတယ်နောက်ပြီးတော့သူတို့ဝမ်းမြောက်တယ်အဲ့ဒါဆိုလို့ရှိရင်မတရားနဲ့အမှုဖြစ်တယ်သူတို့ဝမ်းမြောက်ခြင်းအဲ့ဒီဝမ်းမြောက်ခြင်းကဆိုလို့ရှိရင်မာယွင်းတဲ့အမှုရဖြစ်တယ်ဒါကြောင့်မို့သတိထားရမယ်ကျမ်းစာထဲမှာဖော်ပြတဲ့မတရားသောအရာဆိုရှင်ကောင်းသောကိုရီဒုက္ခရဲ့နေ့မှာနော်နေ့ခုနှစ်ငယ်နေ့မှာဆိုမတရားသောမိထုံနဲ့ကင်းလို့မိအကြောင်းယောက်ျားတိုင်းမိမိမယားရှိစီလောမိမတိုင်းမိမိလင်ရှိစီလောနော်ဘာဖြစ်လဲကျတော်တို့လူငယ်တဘဝပါနော်ဒီဦးနဲ့တူပူပူတွဲနေတဲ့ခါကျလို့ရှင်ဖြစ်တတ်ကြတဲ့ဖြစ်ပေါ်လာတဲ့စိတ်စင်တာဆိုတော့ရှိတယ်။အဲစိတ်စင်တာဆိုလို့ရှိရင်ကျတို့ကျင်းစာအားဖြစ်ကြည့်မယ်ဆိုလို့ရှိရင်ကျတို့ထိချုပ်ရမယ်။တကယ်လို့ကျတို့ထိချုပ်မနိုင်လို့ရှိရင်ကျတို့ဘာလုပ်ရမလဲ။ကျတို့
ကိုကိုလေးပြောပါလက်ထပ်ကိုတောင်းပါအဲ့ဒါဆိုလို့ရှိရင်နှုတ်ကပတော်ရဲ့အလိုဖြစ်တယ်အဲ့ဒါဆိုလို့ရှိရင်စိမံတဲ့ဝမ်းမြောက်ခြင်းကိုကျွန်တော်ရရှိမယ်ဖြစ်တယ်ဘာလို့ဒီလိုပြောလဲဆိုလို့ရှိရင်တချို့လူတွေအရဆိုလို့ရှိရင်အဲ့လိုရှိသူတမီးစားထားကြတာပေါ့နော်ကိုတကယ်လက်တွဲဖို့ပဲကိုကမရွေးချယ်ပဲနဲ့အပျော်သဘောနဲ့တွေ့တာရှိတတ်ကြတယ်အဲ့ဒီအပေါ်မှာဆိုလို့ရှိရင်သူလွန်ကျူးတတ်ကြတယ်အဲ့လိုဖြစ်ချင်ရဆိုလို့ရှိရင်မာယွင်းနဲ့အရာစိတ်လှုပ်ရှားစီတဲ့အရာပေါ့နော်ပြောမှာဆိုအဲ့ချိန်မှာဆိုစိတ်လှုပ်ရှားကြတယ်တောက်တက်ကြတယ်စသဖြင့်အဲ့ဒါဆိုလို့ရှိရင်စာတန်ရဲ့လက်ကွက်ဖြစ်တယ်ဒါကြောင့်ကျွန်တော်လူငယ်တွေအဲ့ထဲမပါဖို့အရေးကြီးရနော်နောက်တစ်ချက်ကတော့ဟေပြဲခိုင်းဆက်သုံးမှလည်းခတ်သိမ်းသောလူတွေနဲ့မင်္ဂလာဆောင်ခြင်းမူတဲ့တစ္ဆာတဝတ္တပြုခြင်းမူတဲ့အတည့်ရရှိစီလောတဲ့မတရားသောမိထုံပြုသောသူသူမယားကိုပြစ်မှတ်သောသူကိုဘုရားသခင်စေချောစီရင်မယ်တဲ့နော်အဲ့မှာနှစ်မျိုးနှစ်ဆက်ရှိတယ်တချို့ကသူရဲ့အပြင်လောကရဲ့သဘောတဘောနော်ပြောဆိုတပအမြင်သားတရားလှောက်ဆောင်တဲ့အရာပေါ်မှာပျော်မွေ့တယ်မတရားသောအမှုမှာပျော်မွေ့တယ်အဲ့ဒါဆိုလို့ရှိရင်မာယူတဲ့အရာဖြစ်တယ်ဝမ်းမြောက်အဲ့ဒီဝမ်းမြောက်ခြင်းအရဆိုလို့ရှိရင်မယူနဲ့စိတ်မှန်တဲ့ဝမ်းမြောက်ခြင်းအရဆိုလို့ရှိရင်တကယ်ဖျားသခင်ရဲ့နှုတ်ကပတ်တော်ဖော်ပြတဲ့အတိုင်းတန်ရှင်းစေတယ်ပြီးတော့လက်မြထိတ်မြခြင်းအမှုကိုပြုတယ်ဆိုတော့ကျွန်တော်တွေ့ရှိရတယ်။နောက်ကျွန်တော်ဟိုအစုံပိုင်းပါနော်။ဒီအစုံပိုင်းမှာဆိုလို့ရှိရင်လည်းကိုရိသုခံ73ငယ်73 73မှာဖော်ပြရတယ်နော်။ယခုတွင်ငါတို့ဒီမှန်အားဖြင့်ဂျိမီလျင်နေကြ၏ဒုက္ခမူကမျက်မှောက်ထင်ထင်မြင်ရကြလိမ့်မည်။ယခုတွင်ငါအတိအမြင်မဆုံးလင်ဖြစ်၏ဒုက္ခမူကသူဘာဒီငါကိုတိတကယ်တော့ငါတိလိုက်ပြီဒီနေ့ကိုရည်ရွယ်တဲ့ကိုရဲ့အမျိုးသမီးကိုရဲ့အမျိုးသားဆိုရှင်လက်ထပ်ပြရခါကြလို့ရှိရင်မဖြစ်ဘူးလဲဆုံးလင်ခြင်းကိုတူတူနဲ့တူမြင်တွေ့ရမှာဖြစ်တယ်ဒါကြောင့်မို့ကျွန်တော်လက်မထပ်ခင်မှာအဲဆုံးလင်ခြင်းကိုကျွန်တော်တူခဲ့ရမှာဖြစ်တယ်ကျွန်တော်ခက်မှယောက်ျားတယောက်မှရှိရမယ်အနေထားမြို့သမီးတယောက်မှရှိရမယ်အနေထားတော့ကျွန်တော်တို့အရေးအမွေအဖြစ်ကျွန်တော်နားလည်နိုင်တယ်။ဘာဖြစ်လို့အဲ့ဒီဒီကိုရီသူ့မှာဆိုလို့ရှိရင်ကြင်မုံမှန်ဆိုရှိတယ်။အဲ့ကြင်မုံရဲ့မှန်ဆိုလို့ရှိရင်သူကမဝဝပဲရှိတဲ့အရာဖြစ်တယ်။လိလအကကြတော့အဲ့ဒီမှန်ကြီးတဲ့သူလည်းဆိုရှင်အဲ့လိုမဝဝပဲကျွန်တော်မြင်တွေ့ရတာဖြစ်တယ်။ကိုယ့်ကိုယ်ထင်ရှားမတွေ့ရဘူး။အဲ့တော့ကျွန်တော်တက်တာမှလည်းကျွန်တော်စိတ်မှန်တဲ့ပြောဆိုခြင်းကိုကျွန်တော်ရရှိချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ဘုရားသခင်နှုတ်ကပတော်နဲ့သူတင်တဲ့တိုင်းကျွန်တော်စောင့်ထိုင်ဖို့ဖြစ်တယ်လက်မထပ်ခင်မှာကျွန်တော်တတ်ရှင်ခြင်းရှိရမယ်လက်ထပ်ပြီးတဲ့ခါလို့ရှိရင်ခါမှာဆိုလို့ရှိရင်ကျွန်တော်တက်ဦးနဲ့တူဆုံလင်ခြင်းလို့ကြောက်တဲ့ချိန်မှာကျွန်တော်မြင်တွေ့ရမှာဖြစ်တယ်အမှကိုတေအောင်နဲ့တယောက်ပေးအလိုရတဲ့အချိန်ပေါ့နော်ဒါဘုရားရှိလူရှိမှဝင်ခံပြီးတော့အသက်တာကိုပုံအပ်ဖို့ဖြစ်တယ်နောက်ပြီးတော့ဆက်သုံးပါဆိုလို့ရှိရင်ယုံကြည်ခြင်းမျှော်လင့်ခြင်းချစ်ခြင်းဤသုံးပါးဒီလည်းရှိတဲ့ဤသုံးပါးတို့တွင်ချစ်ခြင်းမေတ္တာတည်းအမြတ်ဆုံးဖြစ်၏တဲ့နော်ကိုလက်ထပ်မဲ့သူကိုယုံကြည်လို့ရတယ်ကိုမျှော်လင့်လို့လည်းရတယ်ဒါပေမဲ့အဲ့အပေါ်မှာဆိုရှင်ချစ်ခြင်းမေတ္တာဆိုရှင်အရင်အတိကကြတယ်တချို့တွေကမယုံကြည်ကြရင်ဦးနော်တချို့နဲ့တချို့ကမျှော်လင့်နေတယ်ဒါပေမဲ့ကိုမျှော်လင့်တဲ့အတိုင်းကိုယုံကြည်တဲ့အတိုင်းပဇာပြောရကြတယ်နှလုံးသားမပါကြအောင်အဓိကဆိုရင်အဲ့သူ့ရဲ့နှလုံးသားတော့ချစ်ခြင်းမေတ္တာမစိမ့်မမှန်ဘူးလို့ပဲကျွန်တော်နားလည်ရမယ်အဓိကကျွန်တော်မေတ္တာစိမ့်မမှန်လို့ရှိရင်ဆိုလို့ရှိရင်တော့ဒီနေ့ကျွန်တော်ပိုင်ဆိုင်ရမှာဖြစ်တယ်ပေါ့နော်ကျွန်တော်နားလည်တဲ့အရာပေါ်မှာကျွန်လည်းပြန်လဲတော့ပြန်ဝင်ငှက်ခြင်းဖြစ်တယ်ဒီအရာနဲ့ပတ်သက်တော့ထပ်ဖြစ်စရာလည်းရှိမယ်ဆိုလို့ရှိရင်တော့အချိန်နည်းငယ်ရမှတည်ရနော်အချိန်နည်းငယ်ရမှာပေါ့ပြည့်တဲ့ခါကျလို့ရှိရင်ကျွန်တော်ဆရာနန်းဆန်ကိုဆက်တော့ဖြစ်တယ်။ဆရာနန်းဆန်မတော်ခင်နေလေနော်။ကျွန်မအပိုင်းတကောဆက်တော့ငယ်ခုနှစ်ကိုတွားချင်တယ်လေနော်။မတွားခင်မှာလည်းနည်းနည်းကြင်ညာချင်တာကအခုကျွန်မတို့အနေ live အတူကြည့်နေတဲ့သူတွေလည်းဒီချစ်ချင်းမေတ္တာနဲ့ပတ်သက်ပြီးတော့လူငယ်ရဲ့ဈာမအိမ်ထောင်ရင်းနဲ့ပတ်သက်ပြီးတော့ကျင့်ဖို့ရွေးရမယ့်အရာနဲ့ပတ်သက်ပြီးမိကွန်းတွေရှိမယ်ဆိုလို့ရှိရင်လည်းကျေးဇူးပြုရင်မိကွန်းတွေမေးလို့ရတယ်နော်။ကျွန်မတို့အားလုံးပြောတာပြီးလို့ရှိရင်နောက်ပိုင်းမှာမေကိုနဲ့မေဖြစ်ခဏလေးရှိတယ်လေနော်ဆိုတော့အခုခုနှစ်ကိုရင်သွားမယ်နော်တိကော73ငယ်ခုနှစ်မှာဗာပြောတာလေဆိုတော့ခက်သိမ်းသောအရာကိုဖုံးအပ်တတ်ပြီးတော့ပြောရမယ်ဆိုလို့ရှိရင်ချစ်ချင်းသည်မေတ္တာသည်ခက်သိမ်းသောအရာကိုဖုံးအပ်တတ်ပြီးလို့ပြောရပါတော့နော်ပြောရခါမှာဗာလဲဆိုတော့ Greek စကားလုံးအရာတုံးထားတဲ့စကားလုံးကဘယ်လိုဘာသာပြန်လို့ရလဲဆိုတော့
ကာကွယ်ပြီးတော့ဖုံးအုပ်ပေးတာဖြစ်တယ်။အပြောမယ်ဆိုလို့ရှိရင်ဒီလူတယောက်ရဲ့အားနည်းချက်ကိုတိတဲ့အခါမှာအဲ့အားနည်းချက်ကိုသူများကိုလိုက်ပြောပြီးတော့လိုက်ပြောပြပြီးတော့အပြစ်ရှာနေတာမျိုးမဟုတ်ဘဲနဲ့သူ့ကိုကာကွယ်ပေးတာသူ့ရဲ့အားနည်းချက်ကိုကာကွယ်ပေးတာဖြစ်တယ်။အဲ့ဒါကဆိုလို့ရှိရင်ချစ်ချင်းမေတ္တာသူများရဲ့အားနည်းချက်ကိုလိုက်မရှာတဲ့သူ့ကိုထားတဲ့ချစ်ချင်းမေတ္တာဖြစ်တယ်။ဆက်ပတ်မယ်ဆိုလို့ရှိရင်ခက်သိန်းသောအရာကိုယုံတက်၏ခက်သိန်းသောအရာကိုယုံတက်တယ်လို့ပြောတဲ့အခါမှာတော့အာလူတဘောနဲ့ပြောမယ်ဆိုလို့ရှိရင် love is like မေတ္တာဒီချစ်ခြင်းနဲ့မျက်စိမမြင်ဘူးလို့သူများပြောကြအာဟိုအမှန်အမှားဖြစ်တာကိုလည်းအမှန်လို့လုံးဝပူပိတ်ပြီးတော့ယုံကြတယ်အဲ့လိုမျိုးပြောကြတယ်ဒါပေမဲ့အဲ့လိုမဟုတ်ဘူးเนาะကျမ်းစာမှာပြောတဲ့ချစ်ခြင်းမေတ္တာဒီခက်သိန်းသောအရာကိုယုံတက်တယ်လို့ပြောတဲ့အခါမှာဒါကကိုချစ်တဲ့သူတယောက်ကိုချစ်တဲ့အခါမှာသူတီဆောက်စီရဖြစ်မဲ့အရာမျိုးကိုကိုကလှုပ်ဆော်ပေးတာဖြစ်တယ်ပြီးတော့ဒီလူကအာယုံတိမရှိတက်တည်အထောက်ထားမရှိတဲ့အာသူများတွေပြောလာတဲ့ဂုံချောစကားတွေကိုကြားတဲ့အခါမှာဒီလူကဒီလိုမဟုတ်ဘူးဆိုပြီးတော့သူ့ကိုယုံကြည်ပေးတာဖြစ်တယ်ကျမပြောချင်တာကတက်တည်အထောက်ထားမရှိဘဲနဲ့သူ့ကိုမတက်တည်အထောက်ထားမရှိဘဲနဲ့သူကမယုံတော့ဘောတော့ကျွန်တော်ကလည်းရှုပ်သွားလာမသိတော့ဆိုတော့ဒါချစ်ချင်းမေတ္တာရဲ့သဘောတဘာဝဖြစ်တယ်เนาะအထောက်ထားခုနဆရာမခွိုက်ပြီးလည်းပြောတာလေเนาะမဘယ်လိုပြောမလဲအကျိုးအကြောင်းနဲ့เนาะတိတိချာချာเนาะဒါသူ့ယုံကြည်ရဖြစ်တယ်เนาะပြီးတော့ချစ်ချင်းမေတ္တာဆိုလို့ရှိရင်လည်းကိုချစ်တဲ့သူတယောက်ကိုချစ်ပြီးဆိုလို့ရှိရင်သူ့ပျော်ရှင်စေတာလေเนาะပျော်ရှင်စေချင်တယ်လေเนาะစိတ်ထဲမှာဩဒီလိုကတော့ဒီလိုမျိုးရှိနေတယ်မယုံမကြည်ကြီးနဲ့ဟိုချစ်နေရတာအဲ့ဒါကလုံးဝအဘယ်လိုပြောမလဲမဖြစ်သင့်ဘူးလေနော်နောက်ဆက်ဖတ်မယ်ဆိုလို့ရှိရင်တော့ခက်သိန်းသောအရာကိုမျောလင့်တက်ဤတဲ့ဆိုတော့ချစ်ချင်းကျမတို့ရဲ့ချစ်ချင်းမေတ္တာတဲ့အဘယ်လိုပြောမလဲချစ်ဒီတသက်တာပါဘူးနော်ကျမတို့လူတယောက်ချစ်ပြီးဆိုလို့ရှိရင်ဒီအခါလေကြလို့ရှိရင်လည်းအမားတွေဝင်လာနိုင်တယ်အားနဲ့ချက်တွေဝင်လာနိုင်တယ်ဒါလူသဘောတဘာဝပဲဟုတ်ပါတယ်ဒါပေမဲ့တော့အဲ့လိုမျိုးဝင်လာတဲ့အခါမှာဆိုလို့ရှိရင်တော့ဒီချစ်ချင်းမေတ္တာတကယ်စစ်မှန်တဲ့ချစ်ချင်းမေတ္တာဆိုလို့ရှိရင်တော့ဒီလူနဲ့ကျွန်မဆိုရင်ဖြစ်ဒီလူနဲ့ကျွန်တော်ဆိုရင်ဖြစ်နောက်ဆုံးတော့အချိန်အထိဟက်ပီအန်ဒင်းပေါ့နော်ကောင်းမွန်စွာအဆုံးသတ်နိုင်မယ်လို့မျှော်လင့်ခြင်းဖြစ်တယ်ဆိုတော့ဘယ်လိုမျိုးလဲဆိုတော့ဥပမာကြည့်မယ်ဆိုလို့ရှိရင်တော့တခင်ခရစ်တော်နဲ့တခင်ဖီးယားနဲ့ဆာရမနဲ့ဆာရမနဆိုလို့ရှိရင်ကျမတို့လူသားတို့လာပြီးစုံစမ်းတယ်เนาะအပြစ်သွေးဆောင်တယ်ဒါပေမဲ့ခရစ်တော်နဲ့ဖီးယားတခင်ကဆိုလို့ရှိရင်เนาะဒီလူသားတွေငါ့ကိုပြန်ချစ်လာအောင်ပါငါ့စီပြန်လဲလာအောင်ပါအများရန်ခေါ်ဖိတ်တယ်အများရန်ကြိုးစို့တယ်ဒီလိုချစ်ချင်တဲ့ကျမတို့ချစ်ပြီးတော့နောက်ဆုံးတော့အချိန်ထိတခင်ခရစ်တော်ဆိုလို့ရှိရင်သူ့ရဲ့အသက်ကိုပေးသွားတယ်เนาะဆိုတော့သူမျော်လင့်ပြီးတော့ကျွန်တော်တို့ချစ်သွားတာလေเนาะဆိုတော့ဒီလိုချစ်ချင်းမြတ်တာကเนาะကျွန်တော်တို့အတွက်တောင်းတော့ချစ်ချင်းဖြစ်ပါတယ်လေเนาะဆိုတော့နောက်ဆုံးတစ်ခုကခက်သိန်းသောအရာကိုတီးခံတည်းတဲ့ဆိုတော့ခုနပြောသားလိုပဲเนาะကျွန်တော်တို့ချစ်ယူတယောက်ချစ်လာတဲ့ခါမှာเนาะဒီလူကိုတီးခံပြီးတော့ဒီလူနဲ့ဘယ်လိုပဲဒုက္ခတွေကြုံရကြုံရစေเนาะရေဆောင်ပဲတက်ရတရားမိတော်ပဲဖြစ်ရဖြစ်ရမဟုတ်လားเนาะကျွန်တော်တို့လူပြောရဲဒါတောင်ပဲကြော်ရကြော်เนาะဒါဒီကျွန်တော်တို့လုံလာလုံလာနိုင်တယ်ဒီလူနဲ့လုံးဝလက်တွဲနိုင်တယ်เนาะဆိုတော့ဒီဒါကဘယ်လိုပြောမလဲတကယ်အဆုံးဆုံးချစ်ချင်းမြတ်တာဖြစ်တယ်ကိုထိန်ချုပ်နိုင်တယ်ပြီးတော့ဒီလူကိုကိုယုံကြည်နိုင်တယ်ခုနပြောပေးတယ်သူ့ကိုယုံကြည်ပေးတယ်တိဆောက်စရာဖြစ်တဲ့ယုံကြည်မျိုးနဲ့ယုံကြည်ပေးတယ်ပြီးတော့ညော့သူ့ကိုညော့လင့်တယ်ပြီးတော့ဒါကသူ့ကိုလုံးဝအဆုံးဆုံးချစ်အတိခံပေးတယ်เนาะဆိုတော့ဒီနေ့ကျမတို့ရဲ့ခေါင်းစဉ်ကလည်းမြစ်တာဒီတိခံတဲ့စိတ်ရှိတဲ့ဒီပေါ့เนาะဆိုတော့သူများပြောဆိုပေါ့เนาะတဝင်းမတူရအောင်မဟုတ်တူလို့ရတယ်ဒါပေမဲ့ရှေ့ရမယ့်အရာတစ်ခုကတိခံခြင်းဖြစ်တယ်ပေါ့เนาะဆိုတော့ကျမရဲ့ပိုင်းကဒီလောက်ပဲဆရာနတ်ဆောင်ပေးတယ်เนาะအချင်းကျေးဇူးတင်တယ်ကိုင်းဒုခံကြီး၄၅6ခု၈ကလေးဟုတ်မြစ်တာဘာလဲပေါ့เนาะဒီတော့ဒေဟာတွေကမြစ်တာမဟုတ်ဘူးလေဆိုတော့ကိုရှင်ပြကျန်းစာရဲ့ပေါ့နော်ကျန်းစာကပြောတဲ့အရာပေါ့နော်ဆိုတော့ကျွန်တော်ငယ်တွေမြစ်တာကိုဘယ်လိုမျိုးနားလည်ထားကြတာလဲခုနကပြောဘယ်လိုမျိုးချင်းကမျက်စိမရှိဘူးလားအဲ့လိုမျိုးငင်းနဲ့
နားလည်ထားလားလာမြင်မြင်ချင်းအဲချစ်လိုက်တယ်အဲ့ဒါကိုအချစ်စစ်နေနဲ့မြင်လာလားပေါ့နော်ဘယ်လိုဖြစ်ကျမ်းစာကဒီမြတ်တာဘယ်လိုမျိုးပြောထားလဲဆိုနောက်ဆုံးဒီဘိုင်ဘယ်လိုအငယ်ရှင်းမှာပြောထားတဲ့အရာတစ်ခုပေါ့နော်ဒီမှာဖတ်ခင်ကျွန်တော်အရင်ဆုံးဟိုမျိုးကုန်တစ်ခုလေးလိုက်တယ်ပေါ့နော်ဒီလိုမြင်အောင်ကြည့်ပေါ့နော်ဒီမှာ live မှာကြည့်ရတဲ့ဒီလိုလကောင်းမှာရှိတဲ့ကျွန်တော်ရဲ့အာဆရာမမရပေါ့နော်ဇင်နဲ့ဇင်ရဲ့ဇနီးမွေဖြစ်ခင်တော့မရောက်သေးကားထဲမှာရှိနေမယ်ဇင်ကကားမောင်းနေပေါ့နော်ကားမောင်းနေမှာပေါ့နော်မချင်မထားတဲ့အထင်းချုပ်လို့မရတဲ့အမတော်တဆတစ်ခုကြောင့်မတော်တဆတစ်ခုကြောင့်ကားကကျဲကြတော့မယ်ကြောက်သေးထူးစင်းတော့မယ်အချင်းတွေကဘယ်လိုမျိုးလဲဆိုတော့ဇင်ကခုန်ထွက် driver ဖြစ်တယ်အဲ့ဒါခုန်ထွက်နိုင်တယ်ခုန်ထွက်လို့ရတယ်ခုန်ထွက်မယ်ဆိုရင်တေချာပေါ့တင်းအသက်ကလုတ်ကောင်းဟုတ်တေချာပေါ့လုတ်မယ်ပေါ့နော်ဒါပေမဲ့တေချာဟောမတေချာတာကအချင်းမှာကြံနေတဲ့တင်းရဲ့ယောက်ျားမဟုတ်ရင်ခင်ဇနီးပေါ့နော်ကြောက်ထဲရောက်ပြီဆိုတော့တေချာပေါ့မရသွားဖြစ်ပြပါတယ်မတည်တော့မှဒါဟောဖြစ်ပါတယ်လူကီတာဖြစ်ပါတယ်ပေါ့နော်ဆိုတော့ဒီလိုချင်းမျိုးမှာတင်မလို့နဲ့တင်ဆုံးပြတ်ချက်ပါလေ။ကားပြားနေခုန်ထွက်မှာလား။ခုန်ထွက်မှာဆိုတောက်တဲ့ခုန်ထွက်မှာလေ။မဟုတ်ရင်ဒီတိုင်းပဲအတူတူကြောက်တဲ့ဒီပြပပကြီးဆင်းမှာလားပေါ့နော်။အတိခံကြမှာလား။ဒီလိုဟာလေးပေါ့။ဒါတကယ်ဖြစ်မှာလို့ဒါဘာပါကစ္စတန်မှာဖြစ်ပြဖြစ်ပြတခု။နော်။အဲ့လိုဖြစ်လာတဲ့အခါမှာသူရဲ့ယောက်ျားပေါ့နော်။ကားနဲ့ခုန်ထွက်သွားတယ်တဲ့။နော်သူ့ချန်ထားတယ်။သူကြောက်တဲ့ကားနဲ့နော်ကြောက်နေမှာလည်းပါတော့ဘောနော်ဆိုတော့ဒီအဖြစ်ကဒီအောက်ပိုင်းကလုံးကြည့်ပါတယ်အောက်ပိုင်းတည်သွားတော့နောက်ဆုံးကြောက်နေစင်းတယောက်ကြာသူ့ထားပါတယ်နောက်အိမ်ထောက်ပြပါတယ်ဘောနော်ဆိုတာကအချက်လာပါနော်လူတွေပြောတဲ့အစားချင်းမှာကျွန်တော်မြင်ချင်းတွေ့ချင်းနောက်လူမျိုးပြောပွားတော့ကကလေးပွားတော့ပြောနေကြဒီအချက်မျိုးလာပါနော်နောက်တစ်ခုကျွန်တော်တလောတော့ကမကြသေးပါနော်တင်းနေပဲရှိသေးတယ်နောက် Facebook မှာပြန်ခဲ့တယ်အတွေ့အတွေ့ပေါ့နော်သူရဲ့မိန်းမလားသူရဲ့ဒီမီဒီစားလားမသိဘူးဒါဆုံးသွားတယ်ပေါ့နော်လုံခဲ့တဲ့လတော့ကကျွန်တော်တွေ့တာကတော့ဒါသူတို့ကသူ့အချစ်သူ့ရဲ့အချင်းတွေကဒီအပေါ်ပိုင်းလားမသိဘူးဒါဒီတော့ပိန်သွားတယ်လက်ကတိတ်တိတ်လေးပဲကျန်လာတာပေါ့နော်ကျွန်တော်မမိုင်းတော့အဲ့မြို့သမီးကလမ်းလျှောက်လို့မရတော့ဘူးတဲ့တခုခုကြောင့်ပေါ့နော်အဲ့ဒါကိုသူ့ရဲ့အဲ့ယောက်ျားတွေကအများကြီးပေါ့နော်ဆောက်ရှောက်ပြီးတယ်လူလူရကိုတိုးသွားတော့နော် view site ကြည့်ပြီးတယ်ပေါ့နော်အမတက်ခဲမှာတို့အကောင်းပဲနော်ဒါပေမဲ့လူခဲတင်းနေတော့ကအဲ့အမျိုးသမီးဆုံးသွားတာပေါ့နော် comments ပေးကြတာပေါ့နော်အဲ့အကူတွေ့ပေါ့နော်အာကိုယူပဲလေးစားတဲ့အကြောင်းပြောကြပြောတယ်ပေါ့နော်ဆိုတော့ယောက်ျားတွေနာပြောမှာလူကြီးသဘောသဘွားဆိုရင်အချင်းနေကောင်းရင်တော့နီနာမှာရှိနေမှာပေါ့ဒါရုပ်ချော်တည်၍ပတ်စံရှိတည်၍အာကျောင်းမှာတည်၍အဲ့မှာပဲရှိနေအောင်ပါပဲတပည့်လည်းရှိနေအောင်ပါပဲဒါပေမဲ့အခြေအနေကျွန်တော်မချင်မထားတဲ့အခြေအနေတစ်ခုကြောင့်အာအခြေအနေဆိုရောက်လာတဲ့အခါမှာဆိုရင်အနည်းအားနဲ့ထွက်သွားချင်တဲ့ယောက်ျားမိမအများကြီးရှိမှာပဲအဲ့ထက်မှာကျွန်တော်တို့နာမပါဖို့အရေးကြီးတယ်အဲ့ကြောင့်မို့မေတ္တာဆိုတာဒီအငယ်ရှင်းမှာပြောထားတာတော့မေတ္တာဒီဖောက်ပြန်ခြင်းတဘောနဲ့အစေကင်းလို့ဤဒီဖောက်ပြန်ခြင်းဆိုတဲ့သက္ကလုံကိုပြည့်ရဲ့လူရင်းစာကြည့်တဲ့ခါမှာဆိုရင်ကွာကြတာပေါ့နော်သိရွက်ကွာကြတာတို့မျိုးအခောက်ကွာကြတဲ့အမျိုးပုံပြောချင်တာဖြစ်တယ်။နောက်တစ်ပင်နေတာဆိုရင်ရေတွေမြေတွေကောင်းတဲ့ခါမှာဆိုရင်တို့အစီပွင့်တွေဝေးစားမယ်အရွက်တွေဝေးစားနိုင်မယ်ဒါပေမဲ့ပူပြင်းတဲ့ခါမှာဆိုရင်အဲ့ပူပြန်နေကြောင်းအရွက်တွေကကျွေကြလာမယ်မလားမပါတော့ဘူးဗျာ။နောက်တို့ကတို့ရဲ့လပမှုကတို့ဝေးစားမှုကဒီရေရာသီဥတုပမာမြင်ပြနေတယ်။ဒါသူရဲ့လပချင်းပေါ့နော်။ဆိုတော့ကျိုးရဲ့မေတ္တာကဒီလိုမျိုးအချင်းလေးပုံမှန်မြင်ပြတဲ့မေတ္တာမျိုးဖြစ်ဖို့အရေးကြီးတယ်။ပြောကဲ့ညာကတော့အမျိုးမျိုးသောဘာသာစကားကိုပြောနိုင်သောအခွင့်တော်ကောင်တိတ်ပန်တတ်တော်ကောင်ပွဲပြောက်နိုင်မယ်။အဲပြောကဲ့ညာတွေအခြားသောဘာသာစကားဒီကျိုးရဲ့အရာတွေတိတ်ပန်တတ်ရဲ့မကြခင်မှာအချိန်တန်တဲ့ခါမှာသူတို့အခုကပေါ့နော်ရှိနေမယ်ဒါပေမဲ့အချိန်တန်တဲ့ခါမှာဆိုရင်
တချို့မှာသူတို့ကပျောက်ပြေသွားမှာပဲ၊ကွယ်ပျောက်သွားမှာပဲ။ဒါပေမဲ့စစ်မှန်တဲ့မေတ္တာကခုကောရင်သူမှာပြောတဲ့မေတ္တာကဘယ်တော့မှမကွယ်ပျောက်သွားဘူး၊မကွာကျသွားဘူး၊အမြန်ရှိနေမယ်။အဲကြောင့်မလို့သူတို့လက်ထားတဲ့ခါမှာဒီကဲအပေါတော်ကကျွန်တော်ရဲ့တကယ်လေးပျောက်နော်။လက်ထားသွားတယ်။ဆိုတော့ပူဒီပြည့်စေ၊နာဒီပြည့်စေ၊ကျူဒီပြည့်စေ၊ကံဒီပြည့်စေ။ဟာအနာမအများရှိပါမယ်ဆိုတော့ဂတိနော်ဂတိဝန်ခံချက်ပါဗျာဆိုတော့အာဘယ်အခြေအနေပါဖြစ်ယောက်ျားဖြစ်မိန်းမဖြစ်အများရှိနေုံရှိနေမယ်တွဲခေါ်မယ်ဆိုတော့ဂတိဝန်ခံချက်ထုတ်ပေးထားတာပါနော်အာဒီလိုပဲထင်တယ်ဟုတ်ကဲ့ကျေးဇူးတင်ရေတော့ဆိုတော့အာကျွန်တော်တို့အမေကိုနဲ့အမေအဖေကဏ္ဍလေးတွားကြရအောင်နော်ဆိုတော့ဆရာကံပွားမေဂုံများရှိတယ်လို့မျှော်လိုက်နေတော့ကျမတို့လည်းဖြည့်မယ်ပြီးတော့ဒီ comment section ထဲမှာလည်း like check ထဲမှာလည်းဖြည့်လို့ရတယ်ပြီးတော့မေဂုံနေရှိရဲ့ solution နဲ့ကျမတို့မေးလို့ရတယ်ကျမတို့ဒီမှာတစ်ခါလည်းဖြည့်ပါမယ်နော်ဟုတ်ကဲ့ဆရာဟုတ်ကဲ့ဇာနန်းဆန်ပြောတော့တပည့်လေးတယောက်တော့ကြော်သွားပြီဆိုတော့တို့ရိအဖွဲ့ရိနော်ဟုတ်ပြီဒီအဖွဲ့အထက်မှာအိမ်ထောင်မကြသေးတဲ့လူကတော့ကျွန်တော်တို့အိမ်ထောင်ကြပြီးသားလူတွေပဲလက်ထောင်ခိုင်းရင်ကောင်းပါစေအိမ်ထောင်ကြပြီးသားလူတွေလက်ထောင်ပြလို့ရမှာเออกูเตียมาป่าวเหรอโอ๊ยโอ๊ยเจอเราตรงยาวบ่เนาะจันเนี่ยหลูเนี่ยก็หลูปูริอปูริဖြစ်တယ်หลูลွတ်တွေဖြစ်တယ်ဆိုတော့ကျွန်တော်နေเนมีกุนတချို့မေးခြင်းเนี่ยအပြင်ကไลน์ပေါ်မှာကြည့်နေတဲ့หลูတွေနေเนี่ยလဲဒါတင့်နေเนี่ยဖြေဖို့ပေါ့เนาะဟုတ်ပြီအခုခက်မှာတင့်ကိုမိဘတွေကတယောက်ယောက်เนี่ยပေးစားမယ်ဆိုရင်ပေးစားတာကိုလက်ခံလားဟုတ်ပြီနော်ပုံပုံတော့လက်မခံဟုတ်ပြီဟွိုင်းပြည်လည်းလက်မခံဆရာနန်းဆန်ရောပြီးစားမယ်ဆိုရင်လက်ခံလားလက်ခံတယ်လို့ပြောရင်တော့အမေပြေအခု live ကြည့်နေတဲ့လူကတခါတည်းတင်တောင်းလို့ရမှာနော်ကြည့်နေကြရတော့ဆိုတော့အဲ့ဒါလည်းစဉ်းစားအောင်နော်စတာပြောပါလွတ်လွတ်လပ်လပ်ပြောပါပြီးစားတာကိုလက်ခံအချိန်တလားလောက်ပြီးရင်တော့နိုင်ပြီးမယ်အချိန်တလားလောက်ပဲတလားလောက်စမ်းကြည့်မယ်လေလေ့လာကြည့်မယ်ဘာလို့စမ်းကြည့်မလို့လဲစူဇန်လေးလာမှာဟုတ်ကဲ့ဟုတ်ကဲ့ဆီမာဆေးပစောဘာနဲ့ဆီမာထရီစီရောမဖြည့်သေးဘူးပေးစားမယ်ဆိုရင်လက်ခံလားdepends ပေါ့ပေးစားရသူကကိုကသဘောကျနိုင်တယ် compatible ဖြစ်တယ်ဆိုရင်တော့လက်ခံလို့ရတယ် compatible ဖြစ်ဘူးဆိုရင်တော့အသက်မခံဘူးဆီမာဆေးရတော့ဟုတ်ပြီကောင်းကောင်းပြောချင်းလို့ရေးပါတခါတည်းအဝတောက်ပလိုက်တယ်ဟုတ်ပြီလဲရှင်းလိုက်တယ်ဟုတ်ပြီပြောစရာများတယ်ထင်တယ်ဆမထရီစီပြောတာအရင်သဘောကျတယ်ဟုတ်ကဲ့ဆမစေရှင်မကပြောရမယ်ဆိုလို့ရှင်ရည်ရချက်မရှိဘူးဆိုတော့မစင်စားဘူးโอเคโอเคဝေါဝေါအဲ့လိုပြောလဲရှိတယ်နော်ဟုတ်ပြီဒါဆိုရင်မင်းကနောက်ထပ်တစ်ခုမေးမယ်ပေးစားတဲ့ခက်ကအိမ်ထောင်ကွဲတာနဲ့ကိုရွေးတဲ့ခက်မှာအိမ်ထောင်ကွဲတာဗျာပုံများမယ်လို့ထင်မယ်။ဘာသာကိုရွေးတာကွဲတာပုံများတဲ့ပုံမယ်။တခြားလူတွေရောခုနကပေးစားတာလက်မခံတဲ့လူတွေကိုကျွန်တော်ဖြည့်ဆည်းခြင်းတယ်။ဟုတ်ကဲ့။ပေးစားတာကြတော့လည်းပဲဟိုကွဲချင်ပေမဲ့လည်းလို့ဟိုမိဘတွေရဲ့မျက်နှာကြည့်ရဟိုလူရဲ့မျက်နှာကြည့်ရဒီလူရဲ့မျက်နှာကြည့်ရတာ ਨੇ ပဲအဲ့ဒါကြောင့်မကွဲပဲလဲမချစ်ပဲလဲအောက်ကနန်းဖြစ်သွားတာပေါ့နော်ပေါင်းမရမတုံနေစင်လာအရာမချစ်လဲပဲအော်ရိုးရရကွဲဆိုတော့ဒါမဲ့ကိုယ့်ဟာနဲ့ကိုရွေးချယ်တော့လဲဘယ်သူမျက်နှာမှထောက်ဆရာမလို့တော့လို့လဲကွဲတာပုံများတာဖြစ်မှာပေါ့နော်အဲ့ဒါတော့ထင်တာပေါ့နော်ဘသူမျက်နှာမှာထောက်เสียမလို့တော့အဲ့ဒါကြောင့်လေအခုချိန်မှာဆိုတော့ကျွန်တော်မေးတဲ့မေးခွန်းရဲ့အဖြေကဇာဆမမူရဲ့အနေနဲ့တော့ကိုယ့်နဲ့ကိုယ်ရွေးတဲ့လူကပုံများတယ်လို့ပွဲတာပုံများတယ်လို့အမြင်တာသဘောပေါ့နော်ဆိုတော့တခြားလူတွေလည်းအဲ့လိုပဲရှိမှာပဲလို့ယုံကြည်တယ်ဒီခက်ဒီခါမှာလူတွေကပေးစားတာကိုလက်မခံတော့ကိုယ်ရွေးတော့ရောအဟုတ်ရွေးသလားဆိုတော့လေကိုယ်ကရန်ရွေးတော့လားအဟုတ်မရွေးလားအကြောင်းဒီတော့ဒီကနေ့ကျွန်တော်သင်ကြားတဲ့ခေါင်းစဉ်ထဲမှာLove is patient လို့ပြောတယ်ဆမဝိုင်ပြီးတိချရှင်းပြသွားတယ်တိတ်ကောင်းတာပဲအချစ်ဆိုတဲ့အရာကိုစစ်သလားမစစ်ဘူးလားဆိုတာမကြောက်တင်ပြီးတော့အရာသည်စိတ်ရှည်ခြင်းပဲဖြစ်ပါတယ်ဒီလူ
ဒီလူနဲ့အိမ်ထောင်ပြုတ်ဖို့အတွက်ဘလောက်ကြာကြာစိတ်ရှိရှိခံနိုင်တယ်လဲဘလောက်တီးခံပြီးတော့လက်တွဲဖို့အနေနဲ့တယောက်နဲ့တယောက်ဆူဆန်းတဲ့ကာလဘလောက်ကြာတယ်လဲအဲ့ဒါတွေကတိတ်ပြီးတော့အရေးကြီးတဲ့အရာဖြစ်တယ်ဒီကနေ့ကျွန်တော်တို့မတုံးတဲ့စကားလုံးတစ်လုံးရှောင်ထားတဲ့စကားလုံးတစ်လုံးရှိပါတယ်ဒီအခွင့်ရကျွန်တော် introduction မှာပြောခိုင်းတာတယောက်မှမပြောလာလို့ကျွန်တော်ပြန်ပြီးပြောပေးရစေကျွန်တော်ခရစ်ယာန်တယောက်အနေနဲ့ရီးစားဆိုတဲ့စကားထက် ဘဝအကျင့်ပေါ်ဖြစ်ရွေးချယ်ထားတော်သူဆိုတဲ့စကားလုံးကိုကျွန်တော်တုံးတုံးသင်ပါတယ်လို့ကျွန်တော်မြင်ပါတယ်။ဘာကြောင့်လဲဆိုတော့ရီးစားဆိုတဲ့ definition ကိုကျွန်တော်ကြီးလိုက်တဲ့အခါမှာခဏကြိုက်မယ်ခဏကွဲမယ်အဲ့ဒီ ဘဝလက်တွဲပေါ်အနေနဲ့ကျွန်တော်တို့တခါတည်းရည်ရွယ်ထားပြီးတော့ဟိုချိန်ရတာဖြစ်တယ်။ဒါအစင်အားလုံးစင်ပြင်မယ်လို့ဆိုလိုတာမဟုတ်ပါဘူး။ဆိုတော့မမဝိုက်ကတော့အိမ်ထောင်မပြုတ်ခင်မနေ့ဖန်ပဲလက်ထပ်တော့မယ်ဒီနေ့မာတောင်မှသူ့ရဲ့မကောင်းတဲ့အရာတစ်ခုခုတွေးခဲ့လို့ဒါတက်တက်လုံးလက်ပြလို့မဖြစ်ဘူးလို့ယုံကြည်တယ်ဆိုရင်လက်တွဲဖြုတ်လို့ရတယ်လို့ပြောပါတယ်။ဆိုတော့အဲ့လောက
တဲ့အရာနဲ့ပေါ့နော်ကျွန်တော်ထားလို့မရဆိုတော့ခုနကဟိုဟာဟောဟိုပြီးကျွန်တော်ဆွေးနွေးတဲ့အချိန်မှာပြောသွားတာတချို့ဆိုရင်ရီးစားစကားပြောတယ်အဖြေချက်ချင်းမပေးဘူးဆိုရင်တခါတည်းထားခဲ့တယ်ကောင်းတယ်အဲ့လိုလူတွေထားခဲ့တာကောင်းတယ်တိတ်ကောင်းတယ်ဝမ်းလည်းမနေနဲ့သူ့နောက်လည်းလွာလိုက်เสียမလို့ပြီးတော့အခွင့်ရေးပြန်ပြီးတော့တောင်းเสียလည်းမလို့ဘာဖြစ်လို့လဲအဲ့လိုကိုယ့်ကိုဟိုဟိုလမ်းဘေးကဈေးပစ္စည်းဝယ်ပြီးတော့ဈေးစစ်ပြီးတော့မရရင်တခါတည်းမဝယ်တော့တဲ့ပုံစံမျိုးလုပ်ရတယ်ကိုကလမ်းဘေးကလူမဟုတ်ဘူးအရာသမီးဖယားသားဖြစ်တယ်ကိုယ့်ကိုယ်ကိုလည်းတန်ဖိုးထားရမှာဖြစ်တယ်ကိုယ်ကအဲ့လိုတန်ဖိုးမထားဘဲနဲ့အဲ့လိုလှုပ်တဲ့လူကကိုယ်လည်းကြာကြာတွဲမှာမဟုတ်ဘူးဘဝအိမ်ထောင်ဘက်ဖြစ်ခဲ့ရင်တောင်မှလည်းကိုယ်ကိုတန်ဖိုးထားမှလည်းမဟုတ်ဘူးပြီးတော့အိမ်ထောင်လည်းပျော်စရာကောင်းမှမဟုတ်ဘူးဖယားကအဲ့လိုကျွန်တော်တို့မှတတ်မှတ်ထားပြီဟုတ်ပြီလက်ထောင်နဲ့လူတော်များတယ်ဆက်မမူကြီးရင်တော့မပြင်းဆက်မပုံပုံတော့မယ်နော်ခုနကအာဆက်ခမိုင်းမဲ့တယ်လို့ပေါ့နော်မိဘပေးစားတာနဲ့ကိုကိုယ်တိုင်ရွေးတာပဲဟာပို့ပြီးတော့အိမ်တော်ကတည်မြဲလေပေါ့နော်အခုချိန်ခုခါနဲ့ကြည့်မယ်ဆိုရင်တော့ okay အခုချိန်ခုခါတော့ကိုကိုရာရွေးချယ်ပြီးတော့မှပြီးတော့ကွဲကြတာလေပုံများတာပေါ့နော်ရခိုင်တော့အဖြစ်ကြည့်မယ်ဆိုတော့မိဘနေရာမှာကျမဝင်ကြည့်တဲ့ခါကျတော့ကျမကြအိမ်တော်လေးဖြစ်သွားပြီဟုတ်မိဘဖြစ်တဲ့ခါကျတော့ဘာပဲပြောပြောကို့သားတွေကြီးစားထားလာမယ်ဆိုလို့ရှိရင်တော့မိဘကတော့အနေနဲ့အများတော့ပါလာတော့မှာပဲကျမမိခင်ဖြစ်တော့ပိုပါမှာပေါ့ကိုပါပြလို့လဲဆိုတော့မင်းကလေးချစ်ချစ်ကမင်းကလေးအကြောင်းပိုသိရလीเนาะဆိုတော့အနေနဲ့အများတော့ဟိုဘာပြောဟိုကိုကလည်းပဲဒီအရာတွေကိုဖြတ်ကျော်လာခဲရတဲ့အခါကျတော့ကိုကတော့မိဘနေနေကတော့ကျမတော့အဲ့လိုကိုသားရဲ့ရီးစားထားအိမ်အောင်ကြမယ်ဆိုလိုက်ခွဲတာမျိုးတော့မဟုတ်ဘူးပေါ့နော်ဒါပေမဲ့အကြံဉာဏ်ပေးတာတွေပါတော့လုံမှာပေါ့နော်တော်အကြံဉာဏ်လေးပေးမိဘတရားရဲ့အမြင်တော့ကျမပေါ်ပြမှာပေါ့နော်ဒီအာဗရာဟမ်တို့လိုမျိုးလေနော်အာဗရာဟမ်ဆိုလည်းသူ့သားကိုသူပေးစားတဲ့ဣဇက်လက်တို့ပေးစားချစ်မှချစ်ပေါ့နော်ဆိုတော့မိဘတွေကပြောပို့ပြီးတော့အမားနဲ့အမန်ကိုပို့ပြီးတော့ဝေဖန်ပိုင်းချနိုင်တယ်ပြီးတော့အုံနောက်ညင်ပညာပို့ပြီးသုံးမယ်လူငယ်တွေကြတော့သူတို့တွေကခုနပြောသလိုကျမတို့ခံစားချက်ကိုပို့ပြီးတော့အရှိတင်ကြလိမ့်မယ်များသွားပြီးချစ်ပြီးဆိုဘာမှမမြင်တော့ချစ်တာတခုပဲသိရပါလေရှစ်ဖြစ်လာမလဲဆိုတာလည်းမသိဘူးပေါ့နော်ဆိုတော့အချစ်တဲ့အချိန်ကျရင်အယူမူပဲလေနော်ဘာမှမခွဲခြားတော့ဆိုတော့ကျမတို့မိခင်နေနဲ့ဆိုတော့ကျမတို့ဝင်ပါမှာပဲပေါ့နော်အချင်းတွေပေါ်မူတည်ပါလားအဲ့ဒါအကြောင်းကျွန်တော်တို့ရဲ့ world view ကပေါ့နော်ကျွန်တော်ကြားတဲ့နားထောင်တဲ့တချင်းတွေတွေ့ရတဲ့ video ဇာတ်လမ်းတွေ TV ဇာတ်လမ်းတွေအဲ့ဒါလည်းကျွန်တော်သင်ပေးတာဖြစ်တယ်တကယ်ပါမင်းရဲ့ကိုကတော့ချစ်တာတခုတည်းတည်တယ်ဆိုတော့အာချစ်တာတခုတည်းတည်တဲ့အခါကျတော့ဒါမဟုတ်တော့ဘူးเนาะโอเคဒါဆက်မပုံပုံသွားရအောင်ဟုတ်ကဲ့ဆရာဘုရားမေကွန်းရှိတာအရင်ခက်ကဆိုလို့ရှိရင်ပေါ့เนาะဟိုဖယားတားတယောက်ကသူတို့ကျင်ဖက်ကိုသွားရွေးမယ်ဆိုလို့ရှိရင်ဥပမာအနေနဲ့အဲ့ဒီဣဇက်ကိုပဲပြောမယ်เนาะဣဇက်က
จิงเพ่เนเนี่ยตัวเนี้ยตั้วชาตั้วชาได้เฉยมารีเบคเขาตื่นไปแล้วเปลี่ยนขอละแต่เนี่ยตัวเนี้ยยอกกะดีเนี่ยยอกกะพยาจิงเพ่ไปได้เลยสุดากูตีได้กว่าပြီးတော့ညီမင်းချင်းနဲ့ချစ်ချစ်ခင်စုံမြတ်သွားပြီးတော့အေးပေါ့နော်လက်ထပ်ထင်ညာကြတယ်ဒီခုခစ်ကကြတော့သူတို့ခစ်မှာကြတော့အဲ့လိုမျိုးတမီးကြီးစားထားတော့မရှိဘူးထင်တယ်ဒါပေမဲ့ဒီခုခစ်မှာကြတော့လေအဲ့ဒီမျိုးရုပ်ကြလေးတယောက် approach လာလုပ်တယ်ဆိုလို့ရှိရင်အာအဖြေပြန်ပေးဖို့စဉ်းစားပြီးတော့သူတို့ကြည့်ရမှာလားအဖြေပေးပြီးတော့မှပဲဒီတယောက်ကိုကျင်ဖို့အဖြစ်အဲလက်ထပ်လို့ရလားမရလားဆိုတာကိုစဉ်းစားရမှာလားပဲပဲချင်းနေမှာဆိုပြချက်ချလို့ရတယ်ပေါ့နော်တိတ်ကိုကောင်းတဲ့မေခွန်ဖြစ်တယ်အာရီစားဖြစ်တယ်ဆိုတာဟောနော်ကျွန်တော်ရီစားဖြစ်တယ်လို့ကျွန်တော်တို့သုံးလုံးတဲ့အခါကျတော့ခုနလမ်းလွဲနိုင်တဲ့အတွက်ကြောင့်ကျွန်တော်တို့ရီစားဆိုတဲ့စကားလုံးကိုကျွန်တော်နေရှောင်ချင်တယ်ဆိုတော့ကျွန်တော်ကအခုကရီစားထားမှာမဟုတ်ဘူးဘဝကျင်ဖို့ဖြစ်ရေးမှာဖြစ်တယ်အဲ့အတွက်ကြောင့်ဆုံးဖြတ်ပြီးမှရွေးလို့စီစလို့မရတော့နောက်ကျသွားပြီ။ဘာလို့ဆိုကိုအဖြေပေးလိုက်တာနဲ့ကိုစိတ်ကအကုန်လုံးက blind ဖြစ်သွားနိုင်တယ်။အဲ့အတွက်ကြောင့် blind မဖြစ်ခင်မှာနော်မျက်စိပွင့်နားပွင့်နေတော့မှသူများကိုလည်းမေးရမယ်။ကိုကိုယ်တိုင်လည်းစူးစမ်းရမှာဖြစ်တယ်။အဲ့ဒီအချိန်မှာပဲမှန်ကန်တဲ့ဆုံးဖြတ်ချက်ချနိုင်တယ်။အဖြေပေးပြီးမှသူများရဲ့အကြံနားထောင်သလားဆိုပြီးတော့မှနားမသာကိုကကြိုက်သွားပြီဖြေးပေးပြီချစ်သွားပြီဆိုရင်တော့အာအဲ့ဒီ feeling ကတိတ်ကိုမြင့်မာတာဘယ်သူပြောအကောင်းပြောလာတဲ့လူလဲကိုကအဲ့ဒီလူကအမုန်းပြန်မြင်တာမိဘတောင်မှကျွန်တော်တငယ်ချင်းတယောက်ရှိတယ်တငယ်ချင်းဆိုတော့လည်းသူအသက်ကြီးပါတယ်သူကသူ့ရီးစားသူချစ်တော့သူ့ရီးစားသူ့ကိုဟိုဟာဂျိုင်းထောက်လို့တုံးသွားတာပေါ့နော်ပြောချင်တာသူ့ကိုအတုံးပြုတ်သွားတဲ့သဘောမျိုးသူ့မိဘကသူ့ကိုပြန်ပြောတာသူ့ကိုပြောတာသူကအဲ့ဒီဟာကိုသူ့ရီးစားသူကပြန်ပြောတယ်အကူလို့သူရီစားကိုပြောတာတကယ်ပဲသူနောက်ဆုံးမှာတော့အဲ့ဒီတရားသူ့ထားခဲ့တယ်ဆိုတော့ပြောချင်တာကကိုဆုံးဖြတ်ပြီးမှပြန်စင်းစားရင်အဲ့ဒါကတခါလေးကြာရင်မမှန်တော့အဲ့ဒီဆုံးဖြတ်ချက်ကမမှန်တော့အဲ့ဒီတကြောင်မဆုံးဖြတ်ခင်မှာစပြီးတော့ဒီတရားငါ့ကိုစိတ်ဝင်စားနေပြီငါ့ကိုစပြီးတော့စကားကမ်းလန်းနေပြီဆိုတော့ရိတ်မိတာနဲ့တပြိုင်နဲ့ကိုလည်းနည်းနည်းယင်ခုန်ချင်တယ်လို့ဖြစ်လာတာတပြိုင်နဲ့တခါတည်းသူ့အကြောင်းကိုစုံစမ်းထားတာအကောင်းဆုံးပဲဖြစ်တယ် safe တယ်ပေါ့နော်ဆိုတော့အဲ့ဒီချိန်မှာမပေါင်းတင်ဘူးဆိုရင်လည်းတခါတည်းဝေးဝေးရှောင်းပေါ့နော်ဆိုတော့ကိုယ်အနေနဲ့ဟို intention သွားလို့တော့မရဘူးပေါ့နော်ဆိုတော့ဒီခက်ကတော့တိတ်ကိုကြောက်စရာကောင်းတဲ့ခက်ဖြစ်တယ်ဆီမထရေစီပြောဆက်တခုရှိတယ်ဟုတ်ကဲ့ပါအာဆီမဘုံမေးတဲ့မေကွန်းကလည်းခုခေတ်မှာဘယ်လိုတော်တော်လေးလေးလေးနဲ့စဉ်းစားဖို့သင်တဲ့မေကွန်းတခုဖြစ်တယ်ပေါ့เนาะဆိုတော့အခု Tracy ပြောမှဟာတော့ပုံရဲ့ဟာနဲ့ reflect ပြန်ဖြစ်ပါမလားတော့မသိဘူးတလမ်းမောင်းလည်းဖြစ်နေမလားတော့မသိတိုင်းမဲ့လည်းဒီ relationship နဲ့ပတ်သက်တာလည်းဖြစ်တယ်ပေါ့เนาะဘယ်လိုပြောမလဲတခါလဲကြောက်လို့ရှိရင်လည်း Ethan နဲ့Rebecca ဆိုလို့ရှိရင်ဖျားသခင်ဆုံးဖက်ပေးတယ်ပေါ့တွေ့ဆုံကြတယ်ပေါ့ Allen နဲ့ Ava ဆိုလို့ရှိရင်ဖျားသခင်ကရော့ဆိုပြီးတော့ပေးတဲ့အဲ့လိုမျိုးပုံစံပေါ့เนาะဆိုတော့ဒါပေမဲ့လည်းကျမတို့တွေကတော့ဘယ်လိုပြောမလဲတရားနဲ့တရားကအဲ့လိုမျိုး love story ကတော့တူမှာမဟုတ်ဘူးပေါ့နော်တရားနဲ့တရားကတော့ different love story တင်ပါပဲသူတို့ကတော့ဒီလိုတွေ့တယ်သူတို့ကတော့ဒီလိုတွေ့တယ်သူတို့အဲ့လိုတွေ့လို့ငါလည်းအဲ့လိုပုံစံတွေ့မယ်ဆိုပြီးတော့လည်းတသမတ်တဲ့ကိုကအဲ့လိုချင်လို့လည်းမရောက်ဘူးနော်ကိုအတွက်ဖျားသခင်ကဘယ်လိုမျိုးလမ်းပြစင်ပေးမလဲဆိုတာဖျားသခင်အတိဆုံးပဲလေနော်ဆိုတော့တွေ့စီအရင်သဘောကျတဲ့အရေးသားတစ်ခုတွေ့တယ်ဘယ်သူလဲရေးတာလည်းတော့မသိဘူးဒါပေမဲ့မေ့သွား တကယ်လို့ကိုကဘယ်လိုပြောမလဲဖျားသခင်ဒီအတွက်ပေါ့နော်ဖျားသခင်ကိုကောင်းမွန်မှုဆုတောင်းဆက်ကတ်တယ်ဆိုလို့ရှိရင်ပေါ့နော်ပြီးတော့တစ်ဖက်လူကလည်းဖျားသခင်အတွက်ဆုတောင်းဆက်ကတ်ထားတယ်ပေါ့နော်အဲ့လူမျိုးကိုဖျားသခင်ကစုံတွေးစေတယ်ပေါ့နော်ဒါကတော့ဖျားသခင်ရဲ့ဖျားသခင်ရဲ့နိလန်းနဲ့စုံတွေးခြင်းဖြစ်တယ်ပေါ့နော်ပြီးတော့လည်းအခုခေတ်မှာဆိုလို့ရှိရင်မြင်မြင်ချင်းချစ်တာရှိတာဆိုတော့လည်းရှိတယ် Tracy DAIU မှာလည်းတည့်ရဖတ်တဲ့ကျောင်း theology တက်တဲ့ student ပေါ့နော်ဒါပေမဲ့သူကအိမ်ထောင်ရှိတယ်သူနဲ့ဆိုသူ့မိမနဲ့သူဘလို့တွေ့ရလဲပြောပြလို့ရှိရင်အမြဲတမ်းသူကဝမ်းသာတာနဲ့ပြောပြတယ်ပေါ့နော်သူ့မိမနဲ့သူနဲ့ကဒီလိုပဲprogram တစ်ခုမှာတွေ့ကြတယ်တရားတရားလည်းမသိကြဘူးခုမှပထမဦးဆုံးတွေ့ကြရတယ်ဒါပေမဲ့တွေ့တဲ့ခါမှာသူတို့ညစမ်းကြရတိတိတယ်ပေါ့ဒါတရားတရားကသူကဟိုဟာဘယ်ပါလဲပြလဲအဲချက်ယူရမဲ့သူတွေမင်းသူကတရားတရားအဲ့လိုမျိုးတိနေရပေါ့နော်ဆိုတော့သူတို့ကအဲ့လိုမျိုးစမ်းကြရတယ်ပေါ့နော်သူတို့ညဆိုတော့လည်းဆူတောင်းတဲ့သူတွေဖြစ်တဲ့ဝိညာဉ်ရရမှာလဲခွာကြည့်ရတဲ့သူတွေဖြစ်တယ်ပေါ့နော်ဆိုတော့
တခါလဲကျတော့ရှင်နဲ့ကိုကျင်ဖန်ရတူရဲခါမှာကိုကဖျားသခင်နဲ့ဘလောက်စကလည်းဒီအရာမှာကိုဘလောက် serious ထားလဲဆိုတော့လဲအများကြီးမူတည်ရပေါ့နော်ပြီးတော့ဒီဥပစာပြသင်ကစားအရာဆိုလို့ရှင်ပေါ်လူကဒီ sexual immorality ဘိုင်းကိုပို့ပြီးတော့ပြောထားတာတွေ့ရတယ်ပေါ့နော်အဲ့ဒါကိုဘယ်လိုပြောမလဲမကျင့်သုံးဖို့ပေါ့နော်ဆိုတော့အဲ့ဒီမှာဆိုလို့ရှင် street sex တယောက်ပြောတာနည်းလေးဝင်ငါချင်တယ်ပြီးရင်ပြီးပြီနော်ဆရာကဘယ်လိုပြောလဲဆိုတော့လူတိုင်းကိုချစ်လို့ရတယ်ပေါ့နော်မေတ္တာပြလို့ရတယ်ဒီဥပစာပြမှာဆိုလို့ရှိရင် love comes with action ပေါ့နော် action ပါလာတယ်ပေါ့နော်ချစ်ချင်းမေတ္တာဆိုအပြောမဟုတ်လက်တွေ့ပါလာတယ်ဆိုတာပြောတဲ့အခါမှာဆိုလို့ရှိရင်တချို့ကပြောတယ်ပေါ့နော်လူတိုင်းကိုချစ်လို့ရတာပဲပေါ့နော်တယောက်တည်းကိုသမတ်တည်းချစ်စရာမလိုပါဘူးပေါ့နော်လူတိုင်းကိုချစ်ချင်းမေတ္တာပြလို့ရတယ်ပေါ့နော်ဒါမှမဟုတ်ဆရာပြောဟုတ်တယ်မှန်တယ်လူတိုင်းကိုချစ်ချင်းမေတ္တာပြလို့ရတယ်ဒါပေမဲ့လူတိုင်းနဲ့လျှောက်ပြီးတော့အိပ်ဖို့ကတော့မဟုတ်ဘူးပေါ့နော်လူတိုင်းနဲ့မတရားတဲ့မိထုံးကျင့်ပြုကျင့်ဘွားတော့ဒါကဘုရားသခင်မတိုက်တဲ့ရတဲ့ဖြစ်တယ်လို့လူချင်းဝင်နဲ့လည်းမကန့်ညီဘူးပေါ့နော်ဆိုတော့အကိုဒီပမာဏလေးဖြစ်ဆိုရင်လည်းပြောစင်တယ်ပေါ့နော်ခြားလူတွေလည်းမဆက်ရှိရင်ပြောလို့ရပါတယ်ဟုတ်ကဲ့ဆိုတော့ကျွန်တော်နေတဲ့လူငယ်တွေကိုပြောချင်တာကတော့ကျွန်တော်တို့ကြည့်တဲ့ဒရာမာတွေဗီဒီယိုဇလန်တွေဒါတွေအကုန်လုံးကတော့ကျွန်တော်တို့ကိုဒီprimary sex ပေါ့နော်အဲ့ဒါအားပေးလိမ့်မယ်လို့ကျွန်တော်ယုံကြည်တယ်များသောအားဖြင့်ဒါ world view အနေနဲ့သိပြီးတော့ပြဿနာမရှိဘူးပြီးတော့အခုကျွန်တော်ဒီစစ်တမ်းတွေကျွန်တော်ကြီးကြီးတဲ့အခါမှာ marriage မဟုတ်ဘဲနဲ့တူတူနေတဲ့ဟာကိုပို့ပြီးတော့အားပေးပို့ပြီးတော့စိတ်သက်သာကြတဲ့လူရာနှုန်းအားဖြင့်တော့ဟို satisfy ဖြစ်တာတော့အိမ်ထောင်ပြုတာကို satisfy ပို့ဖြစ်ကြတယ်ဒါပေမဲ့လည်းတော်တော်လေးများလာတယ်ဆိုတော့ကျွန်တော်တွေ့တယ်ဆိုတော့ဥမာကျွန်တော် TikTok တွေပါနေထောင်မယ်ဆိုရင်တော့ကျွန်တော်တခါလေးဒီလိမ်မှုအထူးသဖြင့်မြန်မာ TikTok တွေပါနေထောင်လိမ်မှုပိုင်းကိုတအားအားသာပြီးတော့တိတ်ကိုအဲ့ဒါအားပေးထားတာတွေ့ရတယ်အဲ့တော့ကြာကြာနေထောင်မယ်ကြာကြာကြည့်မယ်ဆိုရင်ကိုကဒါကိုမှန်တယ်လို့မြင်လာလိမ့်မယ်ဖြစ်တယ်အဲ့တကြောင် TikTok ကြည့်တာအပြစ်မဟုတ်ပေမဲ့လည်းဒီဟာတွေကိုကျွန်တော်မိနစ်တိုင်းကောင်းထဲမှာထည့်နေရင်တော့နောက်ဆိုရင်တော့ကိုအလဲရောက်လာတဲ့အခါမှာကျွန်တော်တို့ဒီလိုပြဿနာတစ်ခုခုကြုံလာပြီဆိုတော့ကျွန်တော်ကောင်းထဲမှာအဖြေရှာဖို့လန်ကြည့်လိုက်ဆို TikTok တွေပဲထွက်လာလိမ့်မယ်ဆိုတော့လူကကိုကြည့်ထားတဲ့ဟာတွေကိုဖတ်ထားတဲ့ဟာတွေပဲအဲထဲမှာရှိနေတာ ਉਹ ရှိနေတဲ့အခါကျတော့အရေးပေါ်လာပြီဆိုရင် तू အဲ့ဒီထဲကိုစာအုပ်တွေပြန်လှန်ကြည့်တာဆိုတော့ပြန်လှန်ကြည့်တော့ TikTok တွေပဲထွက်လာမယ်ဆိုရင်တော့အဲ့ဒီထဲမှာသူတို့ပြောတဲ့စကားတစ်ခုရှိတယ်လူသားဆန်လိုက်ဆိုတဲ့စကားတွေပေါ့နော်ဆိုတော့ကျွန်တော်တို့ကလူသားထဲမှာရှိပြင်မယ်လေဖယားသားသမီးတွေဖြစ်တယ်လူသားဆန်ဖို့မဟုတ်ဘဲနဲ့ဖယားသားသမီးဆန်ဖို့ခရိယန်ဆန်ဖို့ဖြစ်တယ်အဲ့တော့လူငယ်တွေတိတ်ပြောနေတာပဲကျွန်တော်မေးခွန်းတော့မမေးရသေးဘူးပေါ့နော်ဆိုတော့ကျွန်တော်ကတော့ခုနဆက်မထရေစီပြောတဲ့အရာကိုလူငယ်တွေကိုအားမပေးတဲ့အတခုရှိတယ်အဲ့ဒါပါလဲဆိုတော့မြင်မြင်ချင်းချစ်မိတယ်ဆိုတာလူအချို့အတွက်ဖြစ်နိုင်ချေရှိတယ်ဆိုတဲ့ဟာကလုံးဝမဖြစ်နိုင်ဘူးဘာဖြစ်လို့လဲဆိုတော့သူတို့နှစ်ယောက်ကညာခဲလို့တာဒီစကားကပြောထွက်တာအဲ့လိုမညာပဲနဲ့အဲ့ဒီလိုမြင်မြင်ချင်းချစ်မိပြီးတော့အားငါတို့ဒါတော့ငါချင်းပေါ့ဖြစ်မှာပဲလို့ထင်တဲ့လူတွေအများကြီးပဲမညာတဲ့လူတွေsense အပြင်ကျွန်တော်မသိနိုင်ဘူးသူတို့လည်းထင်လို့ပဲတူနေကြပါပဲတကယ်တော့အမှန်တိုင်းပြောမယ်ဆိုဒါမှမဟုတ်သူတို့ထင်လို့ပဲအဲ့လိုတွေ့ခဲ့ကြတာဒါပေမဲ့တကယ်တမ်းလက်တွေ့မှာတော့မဖြစ်ပါဘူးအဲ့လိုလူတွေအများကြီးရှိတယ်မယုံရင်မေးကြည့်ပါအိမ်ထောင်ပြုတ်ပြီးသားလူတွေလည်းရှိလိမ့်မယ်အိမ်ထောင်မပြုတ်သေးတဲ့လူလည်းရှိလိမ့်မယ်သူတို့စားတွေ့တော့ကအဲ့လိုခံစားတယ်ဒီလူတို့ငါဘဝချင်းပေါ့တကယ်ဖြစ်လိမ့်မယ်ဒါပေမဲ့တကယ်တမ်းကြတော့မဟုတ်ဘူးဆိုတော့ feeling မဟုတ်ဘူးဗျာsymmetry ဒီပဲအဲ့ဒါကိုပဲပြောတယ်เนาะ feeling မဟုတ် action ဖြစ်ရမယ်ဆိုတော့ဟုတ်တယ်တချို့လူတွေကြတော့ညာသွားပြီးတဲ့နောက်ပိုင်းမှာသူတို့စတွေ့တော့ကသူတို့အဲ့လိုမျိုးချစ်ကြတယ်အဲ့ဒါစတွေ့လို့မြင်မြင်ချင်းချစ်လို့ညာသွားတာမဟုတ်ဘူးပြီးတော့ဘဝလည်းကောင်းသွားတာမဟုတ်ဘူးဘဝကောင်းဖို့သူတို့မှာရည်ရွယ်ချက်ရှိလို့အဲ့ဒီမြင်မြင်ချင်းချစ်တဲ့ဟာသူတို့ရဲ့ဘဝကို effect ဖြစ်တာပဲရှိတယ်ကျွန်တော်ပြန်ပြောမယ်မြင်မြင်ချင်းတွေ့တဲ့အချိန်မှာချစ်သွားလို့ဘဝတက်တက်လုံးတွဲဖြစ်တာမဟုတ်ပဲနဲ့တတလုံးတွဲဖို့သူတို့ဆုံးဖြတ်ထားတယ်။အဲ့ဒီလိုမျိုးဆုံးဖြတ်တဲ့လူနဲ့ရောက်ဆုံးမိသွားတယ်။သူတို့ဆုံးမိခြင်းကလည်းစတွေ့တဲ့အချိန်မှာချစ်မိသွားတယ်လို့သူတို့ထင်တယ်။အဲ့ဒါကတကယ်တော့အကြိုက်ပဲဖြစ်တယ်။ဒါပေမဲ့သူတို့ဘဝတစ်ခုခု build တဲ့အခါမှာတည်ဆောက်တဲ့အခါမှာတယောက်နဲ့တယောက်ပေးစပ်မှုတွေနားလည်မှုတွေအများကြီးလုပ်ရတယ်။ဟုတ်ပြီနော်။အဲ့ဒါလေးပြောချင်တယ်။ဟုတ်ပြီဆက်မဆေးပစောကတခွန်းတစ်ခွန်းပြောခိုင်းမယ်။ဆက်မပုံပုံလည်းတခွန်းတစ်ခွန်းပြန်ပြောခိုင်းမယ်။ကျွန်တော်အချိန်တော့ကုန်တော့မယ်။ကျွန်တော်မိကွန်းဆောင်မှာထုတ်ရသေးလို့ဖြစ်နေတယ်။ဟုတ်ပြီ။အာဒီလိုလေနော်ဆနာခုနဆရာပြောတဲ့လူမျိုးပေါ့နော်ဒါကျမတို့တတိကျမတို့ခရီးယန်ဖြစ်တဲ့ဖခင်စကားနားထောင်တဲ့လူသားတွေနဲ့ခရီးယန်သားသမီးဖခင်သားသမီးတွေနဲ့တခြားလူတွေရဲ့ကွာခြားချက်ဖြစ်တယ်ပေါ့နော်ဆိုတော့ကျမတို့ကခရီးယန်ဖြစ်တဲ့အခါမှာကျမတို့
ကတပါးသူများရဲ့ရှေ့မှာတက်တည်တဲ့ကောင်းသောပုံသက်တည်နဲ့နေထိုင်မှာဖြစ်တယ်ပြီးတော့ကျမတို့မှာဆိုလို့ရှိရင်လည်းကောင်းကင်ကနေကျမတို့ချမှတ်ထားပြီးတဲ့စီရင်စီကံလေးရှိတယ်ဒါမျိုးလိုက်ရှာမှာဖြစ်တယ်လေနော်ဒါကျမတို့ဖျားကိုပြီးတဲ့ဖျားကိုချစ်တတ်တာမိတယ်ဖြစ်တယ်ပြီးတော့ခုနကဆရာမပုံပုံမင်းသွားရမေးခွန်းနဲ့လည်းပတ်သက်ရနေတဲ့လေးဆက်ဆက်မှာမပြီးတော့ပြောရှင်တာဗာလဲဆိုတော့ဟိုကိုလက်ထက်မယ်လို့ရည်ရွယ်ထားတယ်ဆိုလို့ရှိရင်ဟိုဘသူ့ကိုမှမတွေးခင်ကတည်းကဆူတောင်းထားပါဖျားကြီးအကောင်းဆုံးပြင်ဆင်ဖို့ဆူတောင်းပေးတာဒါလူငယ်တွေအားလုံးပဲပေါ့နော်အိမ်တော်မပြရတဲ့လူငယ်အားလုံးကိုအာရည်ရွယ်ချင်တယ်နော်ဆူတောင်းပါအာမအားမလက်ပေါ့နော်ဘယ်လိုပြောမလဲပို့ပြီးတော့အားထုတ်ပြီးတော့ဆူတောင်းပါဒါအကောင်းဆုံးမမဝိုင်ကနဆဆူတောင်းရမယ်လို့အကြံပေးထားတယ်ဟုတ်တယ်လေနော်ဆိုတော့နဆမကော3ဆ4ဆတောင်းလဲပါဘူးဒါဖျားကြီးအကောင်းဆုံးပြင်ဆင်ပေးမယ်ဒါပေမဲ့ခုနပြောသလိုနော်တွေ့ပြီးမှဟိုဆူတောင်းတဲ့အခါကျတော့ဒါကိုအာဟိုဗာလဲကိုယ့်ကိုလုံယူပြီးတော့ဖျားကိုသွားတောင်းနေလို့ဖြစ်တာလေနော်ဆိုတော့ဖျားပေးဖို့မဟုတ်ပဲနဲ့ကိုတွေ့မှတောင်းလဲဒါအဲ့လိုမျိုးပေါ့နော်အဲ့လေးနည်းပြောစီတော့ Okay ဒီနေ့မပြောရရင်မဖြစ်တော့ဘူးဆိုတဲ့လူရှိရင်တော့ထပ်ပြောလို့ရတယ်နော်ဒီနေ့မှငါမပြောရရင်ဟုတ်ပြီစမပုံပို့ပြောပါစမပစောခုနပြောရနေပဲပြန်ပြီးတော့နည်းနည်းလေးပြန်ပြီးတော့ဆက်ဆက်မိရှင်းတာဘို့လူနှစ်ယောက်ကဆုတောင်းကြတယ်နော်ဆုတောင်းကြပေမဲ့လည်းတွေ့ကြတော့နည်းနည်းကြိုက်သလိုချစ်သလိုဖြစ်ကြတယ်အဲ့နဲ့ပဲပို့ပြီးတော့စကားတွေရင်းနှီးအောင်ပို့လောက်ကြတယ်လောက်ကြနေရင်းနဲ့အာမေးတယ်ဗောနော်ဟိုဘာလဲဒီတယောက်ကငါရဲ့ကျင်ပေါ်ဖြစ်ရမယ်ဆိုတော့ဖျားကိုအဲ့လိုတောင်းလို့ရမလားတောင်းလို့ရတာအဲ့လိုမျိုးနဲ့မယ်တက်ပြီးတော့ဟုတ်ပြီဖယားကလူတယောက်အတွက်သူ့ရဲ့အိမ်ထောင်ဖက်တစ်အိမ်ထောင်ဖက်ကိုဖယားသခင်ကဖန်ဆင်းထားပေးတယ်လို့ယုံလားဖန်ဆင်းထားပေးတယ်ဆိုတာမှန်လားမလားတင်းရဲ့အိမ်ထောင်ဖက်တဲ့ဖယားသခင်ကဖန်ဆင်းထားပေးထားတယ်ရှိထားပြီးသားဖြစ်တယ်အဲ့တော့ depends ပဲတူတယ်ဟုတ်ပြီ။အကောင်းခါကြတယ်နော်ဟုတ်ပြီ။ယေရှုတင်တယ်မှန်ကန်တဲ့အမြင်ဖြစ်တယ်။ဖခင်ကအာဒံအတွက်ဧဝအဲ့ဒါတော့တကယ်ပဲချိန်သေးပဲ။ဒါပေမဲ့တခြားလူတွေအားလုံးကရွေးချယ်ခွင့်ရှိတယ်။ဟုတ်တယ်နော်။အဲ့ဒါကြောင့်ကျွန်တော်တို့အိမ်ထောင်ကိုရွေးချယ်ရတယ်။ဆိုတော့ဆက်မပုံပုံပြောတဲ့အတိုင်းဆိုရင်တော့လူ၂ယောက်က तू ကလည်းဟိုတယောက်ကိုလိုချင်တယ်။ဟိုတယောက်လည်းဒီတယောက်လိုချင်တယ်။၂ယောက်သလုံးစုဆောင်ကြတယ်။အိမ်ထောင်ဆိုတာ၂ယောက်စလုံးရဲ့ရွေးချယ်မှုပဲဖြစ်တယ်။ဆိုရွေးချယ်ပြီးတော့စုတောင်းတယ်ဆိုကြတဲ့ကဒါကစစ်မှန်တဲ့အိမ်ထောင်ဖက်ရွေးချယ်နီးလို့ကျွန်တော်တို့ပြောလို့ရမှာဖြစ်တယ်။ဟုတ်ပြီကျွန်တော်အနေနဲ့ဟိုဟာအာโอเคဟိုဟာအာမိခွန်းတချို့နှစ်ခုသုံးခုမင်းမယ်เนาะကျွန်တော်1မိနစ်3မိနစ်လောက်ထိရမယ်ထင်တယ်เนาะဆိုတော့ဟိုလူတယောက်ကအယူအမူချစ်တာနဲ့အချစ်စစ်နဲ့ခွဲလို့ရလားအဲ့လိုမျိုးမချစ်ဘူးတော့မသိဘူးဟုတ်ပြီဒီနေ့ကျွန်တော်တို့လေ့လာတဲ့ကြမ်းချက်နဲ့သုံးသပ်မယ်ဆိုလို့ရှိရင်သူ့ရဲ့ချစ်ခြင်းကကြမ်းစာနဲ့ကိုက်ညီလားကိုက်တယ်ဆိုရင်တော့လက်ခံပေးလို့ရတယ်မကိုက်ဘူးဆိုရင်တော့ Okay ကျွန်တော်ပြောပြမယ်အယူအမူချစ်တာနဲ့စစ်မှန်တဲ့ချစ်ခြင်းခွဲလို့မလွယ်ဘူးအဲ့ဒါများတာမှထားဖို့ဖြစ်တယ်အဲကြောင့်ကိုကချစ်ချင်းမြတ်တာအမှန်ပဲဆိုပြီးတော့အယူမှုချစ်နေတဲ့ဟာကိုထင်တတ်တယ်ဆိုတော့အဲအဲ့ဒါကြောင့်အဲ့ဒီနှစ်ခုကျွန်တော်ခွဲတတ်ဖို့လိုရတယ်ဆိုတော့ဖူးစာဆိုတာရှိလားနောက်ထပ်မိခွန်းတစ်ခုအဲ့ဒါနဲ့ကျွန်မကြောက်ဘူးကဖူးစာဆိုတာဥရလူရဲ့ဆရာဥရလူကိုဖူးစာလို့ခိုင်းမလားဒါဆိုမိခွန်းပြန်ပြီးမယ်ဦးရလူကိုဖူးစာလောက်ခိုင်းမလားလို့အမ်ကျွန်တော်အမေးတယ်မိခွန်းတော့မရှုပ်သွားအောင်ပေါ့နော်ပြန်ပြောမယ်ဖူးစာဆိုတာရှိလားရှိတယ်โอเคဆိုတော့ရှိတယ်ဆိုရင်မားတယ်ပေါ့နော်တကယ်တော့ဖူးစာမရှိဘူးဖူးစာဆိုတာဗုဒ္ဓဘာသာအမြင်မှာပဲရှိတယ်သူကလူဝင်စားတာကိုယုံတယ်တန်တရာဆိုတာလည်းယုံတဲ့လူတွေပဲအရင်ဘဝကအိမ်ထောင်ဘက်ဖြစ်ခဲ့ဘူးတဲ့ဒါမှမဟုတ်ချစ်သူဖြစ်ပြီးတော့မခွဲမပေါင်းလိုက်ရပဲနဲ့နှစ်ယောက်စလုံးတည်သွားတယ်ဒီလဒီဘဝမှာပြန်ပြီးဖူးစာပြန်ဆုံးတယ်အဲ့လိုအယုံကြည်မျိုးဖြစ်တယ်ကျွန်တော်ခရိယာမှာဖူးစာဆိုတာမရှိဘူးအမှန်ပြောမယ်တင့်မှာဖူးစာမရှိဘူးတင်ရွေးရမှာဖြစ်တယ်အဲ့ဒါကြောင့်လူတယောက်ကိုတအား propose လုပ်ပြီးတော့ကိုမချက်ရတယ်ဒါပေမဲ့ तू ကအတင်းလောက်လာတယ်
အထည်လုပ်လာတဲ့ခါကျဒါငါဖူးစာဖြစ်မှာပဲဆိုတာမျိုးမဖြစ်ဘူးနောက်ဆုံးကုန်ကုန်ပြောမယ်ကိုကိုမတရားလုပ်လာပြီးတော့ပါသွားတဲ့တစ်ခေါက်ဒါငါဖူးစာလည်းဖြစ်နိုင်တယ်ဘာပဲဖြစ်ဖြစ်ဆိုတာမျိုးလည်းမဖြစ်တဲ့ဘူးနော်လုံးဝဒီလူမဟုတ်နာငါတသက်မှာငါသတ်မှတ်ထားတဲ့ဆန်ဒီတယောက်မဖြစ်နိုင်ဘူးဆိုတော့လုံးဝပဲနော်တစ်ခေါက်မားခက်မိရင်တောင်မှမတော်တဆလုံးဝပဲကိုဖူးစာမဟုတ်ဘူးဒါဖူးစာမဟုတ်လို့မားတာဖြစ်မယ်လို့လည်းမယုံကြည်နဲ့လုံးဝဖူးစာဆိုတာမရှိဘူးခရိယာပေါ့နော်အဲ့ဒါကြောင့်ရွေးချယ်မှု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 ရွေးဖြစ်တယ်ဆိုတော့ကို့မှာဆန်နေတတ်မှတ်တော့တအားများတော့ကို့မှာစီကန်းကလနာတွေတိတ်ညားတဲ့အခါကျတော့ဒီနေ့ဥပု္ပ္ပစာပြရဲ့မိကွန်းတကူကကိုကအဲ့လိုစီကန်းတွေတိတ်ညားတော့ကို့ကိုဒိတ်မဲ့လို့ရှိပါအောင်မလားဆိုတော့မိကွန်းပေါ့နော်ဘယ်လိုယုံကြလဲကိုကအဲ့လိုစီကန်းတွေတအားများဘောင်တွေတိတ်ညားနေတယ်ဆိုတော့ဥပမာကျွန်တော် TikTok တွေထဲမှာကြည့်ရတယ်ငါတော့ဒါမဆိုင်ဘူးဒါမဆိုင်ဘူးဒါမဆိုင်ဘူးဆိုတော့ဒါဆိုရင်တော့တော်ပါပြီတဲ့နောက်တစ်ယောက်ပဲ share တော့မယ်ဆိုတော့လူငယ်လေးအဲ့လိုဖြစ်ပြီးတော့ကိုကကြံခက်မှာအဲ့လိုဖြစ်မယ်လို့ထင်လားအဲ့လိုမြင်လားဒါမဲ့ပူထင်တော့standard ကတော့နှစ်ယောက်နှစ်ဖက်စလို့ကတော့ရှိကြမှာပဲလေနော်ဒါပေမဲ့ကိုတကယ်ချက်သွားမယ်ဆိုလို့ရှိရင်တော့ပြန်ညှိနှိုင်းပြီးတော့ short ချလို့ရတဲ့ဟာတွေက short လို့မရတဲ့ဟာတွေကတော့မ short နဲ့ပေါ့နော်အဲ့လိုမျိုးနဲ့ကိုယ်တကယ်ချစ်တယ်တကယ်မျက်နှာတယ်ဆိုလို့ရှိရင်တော့သူကအဲ့ဒီ standard တိုင်း like high high ဖြစ်လာမှာပေါ့နော်အဲ့လိုပဲမြင်တယ်ရောအရင်ကြီး like short ဆရာတော့မလိုဘူးပေါ့ထင်တာတော့အရင်ကြီးလည်း short ဆရာတော့မလိုဆိုနည်းနည်းပါးပါးတော့ short ရမယ်သဘောဖြစ်ဟုတ်ပြီ thank you ဟိုအာဖရာသခင်ကကျွန်တော်တို့ကိုအမြဲတမ်းသူရဲ့ပညာနဲ့ကျွန်တော်တို့အများအားကာကွယ်ထားတာဖြစ်တယ်ကျွန်တော်တို့သူ့စီကန်းနဲ့သူ့အရာကိုလိုက်နာခြင်းအပြင်ဘုရားသခင်ကကျွန်တော်တို့နဲ့ထိုက်တန်တဲ့လူတယောက်ယောက်ပြင်ဆင်ပေးมาဖြစ်တယ်အဲ့ဒါလည်းကျွန်တော်တို့ရွေးချယ်မှုပါပဲเนาะပြင်ဆင်ပေးมาဖြစ်တယ်လို့ပြောတဲ့ခါကျတော့နဲ့သူရောက်လာမယ်လို့ဆိုလို့နေတာမဟုတ်ဘူးအဲ့လိုနားလည်มาဆိုလို့ပေါ့เนาะဆိုတော့နောက်ဆုံးတစ်ခုအနေနဲ့အိမ်ထောင်မပြုတ်ပဲနဲ့တယောက်แท้နေတာက wrong person နဲ့အိမ်ထောင်ပြုတ်လိုက်တာว่าตะหยอกแท้นี่ด่าแท้แต่ wrong person เนี่ยอยู่ไล่ด่าปู่ก้าวเนี่ยแหละมันล่ะมาล่ะใช่เข้าใจอ่ะ no ล่ะพี่ก็ no ล่ะ yes ล่ะ no เว้ยเนาะไอ้ท้าวไม่ปิ๊บเว้ยตะหยอกแท้นี่ด่าแท้ wrong person เนี่ยอยู่ไล่ไอ้ท้าวก็တော့ปิ๊บติ่นไปได้ป่ะเนาะตะหยอกๆเนี่ยป่ะเนาะ no เว้ยเนาะတဲ့ရောက်ထဲနေတာပူတော့ကောင်းတယ် wrong person နဲ့ဆိုရင်ခမာဒူးနဲ့မျက်ရည်တုတ်ရလိမ့်မယ်တသက်လုံးအောင်သားရလိမ့်မယ်အဲ့ဒါကိုပြန်ဘက်တော့မှမလုပ်မိစေဖို့ကျွန်တော်အနေနဲ့ပြောချင်တယ်ဟုတ်ပြီကျွန်တော်တို့အချိန်ကတော်တော်လေးစိတ်နေပြီဖြစ်တဲ့အတွက်ကြောင့်ကျွန်တော်အနေနဲ့ပြန်ပြီးတော့ရုပ်သိမ်းချင်တယ်ဆိုတော့ဆက်မမှုကလက်ထောင်ထားတယ်ဆိုတော့သူဒါမပြောရရင်ဒီနေ့ဒါမပြောရရင်ဒီနေ့အိတ်လို့ရမှာမဟုတ်ဘူးဆိုတော့သူ့ကိုပြောခိုင်းလိုက်မယ် popular လဲဆိုကျွန်မတို့တွေ့ရတယ်ကျွန်မတို့အတင်းတော့မှာပေါ့နော်တချို့တချို့ကျွန်မတို့ကတခြားသောဘာသာဝင်တွေကိုယူမယ်ယူလို့ရှိရင်ကျွန်မတို့ရဲ့ဝိညာဉ်ရေးရမှာကြရှုံးမှာဆိုလို့ပေါ့နော်ဘာသာတူချင်းပဲယူရယ်ဒါမဲ့ဘာသာတူချင်းကိုယူကမှပေါ်ပြီးတော့စိတ်စင်ရဲရပေါ်ပြီးတော့ဟိုတချို့ဆိုပြောတော့ဟိုတခြားလာပြီးတော့မှကိုလက်ထပ်ပါလက်ထပ်ချင်ပါတယ်ဆိုပြီးလာပြီးတောင်းဆိုတဲ့သူတွေရှိရဲ့တခြားသောအသင်းဝင်တွေနဲ့ကိုပါစတာရဲ့သားတွေပေါ့နော်ဆိုတော့ဒီလိုမျိုးရှင်တော့ဘာပဲပြောပါစတာရဲ့သားကိုယူတယ်ဆိုတော့ကိုအကောင်းဆုံးဖျားစီလမ်းပို့မှာပဲဆိုပြီးပါစတာသားနဲ့လက်ထပ်တယ်လက်ထပ်ကမှပါစတာသားရပြီးမှအယက်သမားဖြစ်ကိုလည်းဆူဆဲအိမ်တော်ကြီးလည်းမตายရဆိုတော့ဒီလိုဟာမျိုးဆိုရင်ဘယ်လိုလုပ်โอเคอลวยๆนี่แหละว่ะจารย์เราก็หัวอเผ่เนี่ยตั้วฉิดาอเมเนี่ยตั้วฉิดาจารย์เราก็ไอ้ปกกูไม่ฉิดูป่ะเนาะไอ้ปกกูฉิยามาจารย์เรายื้อยาตะแกยื้อยามาไอ้หลูอยู่ยามาป่ะเนาะฉะนั้นだใบแม้ยีบูยาอาภิญฉิเมย์ส่วนเนาะคริยะไอ่ทองแท้นี่จี้ปิ้นน่ะแหละไอ่ทองเลยก็ปูพี่รอตายาได้โหตะโบมะญีดาတော့พะยะลงวะไม่ปิ๊กกูတဘိုးမညီဘူးဆိုတဲ့အခါမှာ denomination မတူတာလည်းတဘိုးမညီတာပဲဖြစ်တယ်။အဲ့ဒါကိုတော့ဖရာလုံးဝအခွင့်မပြုဘူး။အဲ့ဒါကိုတော့မှတ်ထားစေချင်တယ်။ဟိုဒါမဲ့တဘိုးညီတယ်လို့ထင်ရပေမဲ့အတင်းတော်တူတာနဲ့တဘိုးညီတယ်လို့ပြောလို့မရဘူးပေါ့နော်။အဲ့ဒါလည်းတစ်ခုသိစေချင်တယ်။
အတင်းတော့တူလိုက်တာတဲ့တဘိုးညီတယ်လို့တတ်မှတ်လို့မရပါဘူးဘယ်လိုဆိုတော့တဘိုးညီတယ်ဆိုတာယုံကြည်ခြင်းပိုင်းပြောတာတယောက်တဦးတယောက်ရဲ့ယုံကြည်ခြင်းကျွန်တော်တို့ကအဲ့ဒါကို label ကတ်လိုက်တာ SDA ဖြစ်လိုက်တာနဲ့ဒါတဘိုးညီတယ်လို့ label ကတ်လိုက်တာရေဘူးရားအဖြစ်ကြည့်မယ်ဆိုတော့မှန်တယ်လို့ပေါ့ဒါပေမဲ့တကယ်တမ်းတဘိုးညီတယ်ဆိုတဲ့အရာကအဲ့ဒီလူရဲ့ personality နဲ့ကျွန်တော်ရဲ့ personality ဆိုတော့ဒါရီကအကြံပေးစာတွေအများကြီးရှိတယ်ဟုတ်ကဲ့ဆိုတော့အချိန်မရှိတော့ကျွန်တော်တို့ conclusion လုပ်ဖို့အတွက်ကျွန်တော်ဟိုဟာ chairman ကိုပြန်အားလိုက်တယ်ဆမစီလာဘယ်သူလဲဆမပုံပုံရေအဆမပုံပုံဆို conclusion ဟုတ်ကဲ့ဘဝ conclusion လေးပေါ့နော်ဒီညနေမှာဆိုလို့ရှိရင်ပို့တော့စန်းစာနဲ့အာခရိယန်တူခရိယန်နေနဲ့ပေါ့နော်အာကိုယ့်ရဲ့ကျင်ဖက်ကိုယ့်ရဲ့အိမ်တောင်ဖက်ကိုယ်ရွေထားတဲ့သူကိုအာစောက်စည်းနိုင်ဖို့အတွက်ပေါ့နော်မေတ္တာကလည်းမြတ်တာကစိတ်ရှည်တက်တယ်ဆိုတဲ့အရာကိုပေါ့နော်ဒီမှာဆိုလို့ရှိရင်ဒီမဖြစ်သင့်မဖြစ်အပ်တဲ့အရာတွေကိုအရင်ဆုံးမလုံမိဖို့အတွက်ဖျားပေးမဲ့ကောင်းကြီးမင်္ဂလာတွေကိုပေါ့နော်အာစိတ်ရှည်တီးခန့်စွာနဲ့စောက်တက်ဖို့အတွက်ဒီညနေသင်ခန်းစာမှာဖော်ပြသွားတာဖြစ်တယ်ပေါ့နော်ဒါကြောင့်ဒီခုခေတ်လူငယ်တွေဆိုလို့ရှိရင်လေအာစိတ်လောစရာမလိုဒီအရာတွေကိုဥပမာအဲစိတ်မရှိစွာနဲ့မစောက်မစည်းနိုင်ပဲနဲ့ပေါ့နော်လွန်ကျူးသွားတဲ့မိတင့်တဲ့အရာမဟုတ်ဘူးပေါ့နော်ဒါကြောင့်မလို့အာကိုကိုစောက်မနိုင်လို့လမ်းခွဲသွားတယ်ဆိုလို့ရှိရင်လည်းပျော်ပျော်နဲ့သာမှဘတ်ဖတ်လိုက်ပေါ့နော်အဲကိုတွေ့ဖခင်ကပြင်ဆင်ထားပေးမယ်ပေါ့နော်အကောင်းဆုံးအာမင်ဒီတူပြင်ဆင်ထားပေးမယ်ဆိုတာကိုအားပေးရှင်ပါတယ်ဒီညနေမှာဆိုလို့ရှိရင်တော့ဆရာခံပိုင်ပဲအာဒီအဖွဲ့အတွက်ဖြစ်စေဒီမှာရှိတဲ့လူငယ်လူရွယ်အတွက်ဖြစ်စေပေါ့နော် live မှာကြည့်နေလူငယ်လူရွယ်အတွက်ရောအကောင်းဆုံးနဲ့သူတို့ဆိုပြချက်အမှန်ကန်မှုအတွက်ဆုတောင်းပေးပါနော်ဟုတ်ကဲ့ live မှာကြည့်ရှုနေတဲ့လူတွေ comment ပေးထားမယ်ဆိုတော့ဒီ part တော့မဖြေနိုင်တော့ဘူးဆိုတော့ကျွန်တော်နောက် part မှာကြည့်ပြီးတော့ကျွန်တော်ဖြေပေးပါမယ်ခဏလေးဥညွတ်ပြီးဆုတောင်းကြစို့မေတ္တာရှင်ဖဖရာကိုရောကျေးဇူးတော်လုံးလောက်လျက်ရှိတယ်ကိုရောမေတ္တာသည်အနှိုင်းမဲ့ဖြစ်ပါတယ်ကျွန်တော်တို့လူသားတွေရဲ့မေတ္တာဟာအခြေအနေပေါ်မူတည်တဲ့မေတ္တာတွေဖြစ်ပါတယ်ကျွန်တော်တို့အတွက်အကောင်းဆုံးသောနီလန်းကိုကိုရောတမချန်းစာအပြင်ကျွန်တော်တို့အမြဲတမ်းတွင်တင်ပေးတယ်ကျွန်တော်တို့ကိုလောကကြီးကလည်းမာယွန်းတဲ့မေတ္တာမာယွန်းတဲ့ချစ်ခြင်းတွေလောဘချစ်ခြင်းတွေတဏှာချစ်ခြင်းတွေကိုအပြင်ဖက်ကတင်ပေးနေတယ်ကျွန်တော်တို့ကအပြင်ဖက်ကတင်တင်သလားကိုရောနှုတ်ကပတ်တော်ကတင်တင်သလားဆိုတာဒီကနေ့စစ်မှန်တဲ့ပျော်ရွှင်မှုနဲ့အိမ်ထောင်ဒုက္ခကိုရရှိနိုင်ဖို့နှုတ်ကပတ်တော်အဖြစ်တင်ယူခြင်းဒီတားလည်းအကောင်းဆုံးအမြဲတမ်းမပြောင်းလဲနိုင်တဲ့principle ဖြစ်တဲ့အကြောင်းကျွန်တော်ဒီကနေ့လေ့လာရပါတယ်ကိုရောဂျေဇူးတင်တယ်နှုတ်ကပတ်တော်တို့လည်းဂျေဇူးတင်တယ်ဆွေးနွေးတဲ့လူတယောက်ချင်းစီတို့လည်းကိုရောပေးတဲ့တို့လည်းဂျေဇူးတင်တယ်ကိုရောဖះကြီးရှုနေတဲ့လူတယောက်ချင်းစီဒီမှာရှိနေတဲ့လူငယ်တွေသူတို့ရဲ့ဘဝကျင့်ဖို့ကိုရွေးတဲ့အခါမှာကိုရောရဲ့အလိုတော်နဲ့ညီဆန်ချင်းဆန်ညွန်းကိုတတ်မှတ်ပြီးတော့မိမိရဲ့ခန္ဓာမိမိရဲ့စိတ်ကိုတန်ဖိုးထားပြီးမျက်နှာပြီးအလိုတော်ရှိတဲ့အတိုင်းအသုံးပြုပြီးတော့ကြွေးချယ်နိုင်ပြီးအကောင်းဆုံးဘဝကျင့်ဖို့ကိုရရှိတော်သားသမီးများဖြစ်ဖို့ကောင်းချီးပေးပါမည်အကြောင်းသခင်ယေရှုနာမတော်မြတ်ဆုတောင်းချပါခါဗျာအာမင်အားလုံးကိုကျေးဇူးတင်နေဘိုင်ဘိုင်ပါ